ああ、先生。あるわけでいいや。え、ない。เดี๋ยวมันที่จะได้เจ้าก็เกี่ยวใจอ่ะนะครับเดี๋ยวมันที่จะได้เจ้าก็เกี่ยวใจยังไงเดี๋ยวมันที่อ่ะครับอยู่ดูพุทธวาทนะดูว่ามันที่เออหรือเดี๋ยวมันที่อ่ะครับว่ามันยังช้าไม่อย่างเป็นมาแล้วไหมเดี๋ยวมันที่นี่จะมาโอ้กูรู้ดาပုဂ္ဂိုလ်တယောက်ချင်းနေတယ်လည်းပဲကိုလုတာနဲ့သူလုတာလည်းမကြည့်တာပဲကိုလုတာပါကိုဟုတ်တယ်လို့မှတ်တယ်သူကများလုတာပေါ့ဆိုတာတော့အဲ့လိုဆိုတော့လည်းဦးနေတူပါတော့အဲရောင်ဖြစ်ချင်လေလို့ဒါလေးနှိမ့်နေနေပါပြောတာကျေတော့ကျေလို့ပြောတော့เนาะသူလုတာသူပုဂ္ဂိုလ်လုတာပြောတယ်ရောင်ဖြစ်ချင်လို့ဒါလေးအဲ့နေလာဘူးတကယ်တော့အဲ့ဒါများလာပြီတော့လည်းခံနေကြတဲ့ခကြောင်လေးတော့လူစင်လူချင်းလူကတော့မင်းချမ်းတော့ဘူးအဲ့ဒါလိုလူချင်းလူငင်းချမ်းတာလို့ဆိုတယ်ဒိတ်နဲ့ဒိတ်ဒီရောနဲ့ဒိတ်ရောဒီမျိုးနဲ့ဒီမျိုးနဲ့ဒီနိုင်ငံနဲ့ဒီနိုင်ငံပဲအဲ့ဒီနိုင်ငံပဲအဲ့နိုင်ငံလည်းပဲလူစိတ်နဲ့သွားနေတာပဲအဲ့နေပြည်တော်လည်းပဲလူစိတ်နဲ့ပဲအဲ့လိုပဲမျိုးပြရလည်းလူသိနေပဲဒီတော့အဲ့ဒီကအင်ဂျီဆိုတဲ့လူသိနေတော့တာဟုတ်လူတယောက်နဲ့တယောက်မတည့်ရနဲ့သူကဒီကနေ့တယောက်တည့်ရတာလို့နည်းနည်းတည့်ရလို့အဲ့ဒီနေ့နေတည့်ရတာပေါ့နော်အဲ့ဒီလိုမျိုးများသူမြင်တာတမျိုးကိုမြင်တာတမျိုးဖြစ်နေခဲ့လို့ရှိရင်ကိုယ်သိထိခိုက်တာနေတာပေါ့ရဲ့ကိုလူလောက်တာမဟုတ်တာကိုသိတာများလာတယ်သမခဏသမခဏเนาะအဲဒီခဏနဲ့ကိုပြင်ရတာဖြစ်ဘူးအာလက်ပြီးနေတယ်ပြီးဘယ်လိုလုပ်ရတာလဲတော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်တော့လည်းဝင်ချမ်းတာပေါ့လို့ပြောเนาะအဲ့တော့ဝင်ချမ်းရမယ်အကြောင်းကြီးအဲတကယ်ရှိနေရတာနဲ့ဝင်ချမ်းနေတယ်ဆိုတော့အဲ့ဒီညာဒီအဲဘောဒီကိုခွင့်ထုတ်ပြီးနေရတာပေါ့။ဘောနရကဘူးအနေနဲ့ဘုံချင်တဲ့ဒီပြေဟာကိုလို့နော်။ဒါလည်းတကယ်တမ်းခွင့်ထုတ်ပြီးတော့ခဲနေတာပေါ့။ဒါတော့ဘာကြီးရတယ်ချမ်းနေပါဘူး။ရော။အဲ့ဘာကြီးမကြီးချမ်းတာဘူးကြောင်လဲလို့ပြောချင်တော့ပြောပြရတယ်ကတော့အမျိုးမျိုးပေါ့နော်။တကယ်ကြီးဒီမျိုးလို့ဒီဘာကြီးမကြီးလို့အဲ့ဒီမျိုးမျိုးပါတော့အဲ့လိုရှိရင်တကယ်အရင်ကြဆုံးဖြစ်တယ်လူရင်းတူရဲ့အင်းချခြင်းကြောင့်တော့အဲတရားမသိလို့ပြောတာပေါ့နော်တရားသိတယ်လို့ဆိုရင်တော့ပြင်အဲသူလည်းတရားတယ်ကိုလည်းတရားတယ်ကိုရွာလည်းတရားတယ်သူရွာလည်းတရားတယ်ကိုနေရာလည်းတရားတယ်သူနေရာလည်းတရားတယ်ကိုနေငံလည်းတရားတယ်သူနေငံလည်းတရားတယ်တော့ဆက်မပြပါဘူးပြောအဲ့တော့အဲ့လိုတရားကိုမသိရဘူး။ဘာဖြစ်လို့တရားမသိရတော့လဲ။အဲတကယ်တော့မတရားကိုမသိတော့ဘူး။တရားမသိတာလို့ပြောတော့နော်။ဒီလိုပြောခဲ့တယ်တရားဓမ္မကြီးကိုသာလို့ပြောတော့တယ်။တရားဘယ်လိုခေါ်ရပါလဲ။ဟောလူရလဲအင်းမျိုးဖြစ်တရားရလဲအင်းမျိုးအဲ့ဒီလူတွေနဲ့ဆက်ကြည့်အောင်အဲ့ဒီလူတွေလည်းပဲဆက်ဆံနေအောင်ငါပြောပါမယ်လို့ဆိုသိကူပေါ့လားတရားဆိုတာကမတရားရဲ့တော့ဆက်ကြည့်ပြပါမယ်သာသုထုပေါ့ပြောခဲ့ရပါတယ်လို့ပြောခဲ့ပါတယ်ဗျာနော်အဲ့တကယ်ပါပဲဗျာတရားဆိုတာကမတရားရဲ့တော့တရားစီမရောက်တာကမတရားကြောင့်အဲ့တော့အဲ့ဒီမတရားလည်းဘာလို့မသိရလဲမတရားမသိတာကတော့မျိုးမျိ
ုဖြစ်နေပေါ့နော်။တရားမသိရခြင်းအကြောင်းတရားပေါ့နော်။အဲကျုပ်တို့တရားမသိရခြင်းအကြောင်းကတော့ကိုမသိတဲ့ဟူရှိရဘဝတွေကပါလာတာတွေတိုင်းဖြစ်တာလို့ပြောခဲ့တယ်။ကိုမသိတာကိုသွားယူအဲ့မတရားကိုမသိတော့ဘူးနော်။အဲဒါမှမဟုတ်လို့ရှိရင်လည်းပဲတရားကိုအစိုးရနေတဲ့အရာလေးဆန်းကြည့်ချင်ပါတော့။ဟောနှပ်ဖြစ်နှပ်ပေါ့နော်။အပြမရှင်ပြမပေါ့။သူ့မို့ဖျားသခင်ချင်းဖျားသခင်ပေါ့။အဲ့ဒီပုဂ္ဂိုလ်ကဖန်ဆင်းထားတာအတိုင်းကိုဖြစ်နေတာလို့။အဲ့လိုမျိုးလို့ကိုရဲ့ဒီမြပါလိုက်လို့ရှင်တယ်။တရားတော့ပဲဒီနော်။အဲ့လိုပဲအဲရှိဘွားရရပါလာတာလို့ယူလိုက်ရတယ်ပဲအဲ့ဒါလည်းအမြင်မှားတယ်လို့ပြောတရားမသိနိုင်ဘူးကွာနော်နောက်တစ်ခါအဲမတရားတွေကသူရှိချင်းလို့ဖြစ်နေတာပါဒါမှအကြောင်းရှိပါဘူးအဲ့လိုမျိုးလို့ယူချင်တယ်တဲ့ဒါလည်းပဲအမြင်မှားတာပဲလို့ပြောတော့တရားတော့သိနိုင်တော့ဘူးလို့ပြောအဲ့ဒါလေးကိုကြည့်လို့လေအဲ့ဒီကဝါဒဆိုတာလည်းပြောခဲ့တယ်။အဲနောက်တစ်ခါဣဒ္ဓရနိဗ္ဗာန်ဣဒ္ဓကဝါဒဆိုတာလည်းပြောခဲ့တယ်။အဲနောက်တစ်ခါဘုရားကဣဒ္ဓကဝါဒဆိုတာလည်းပြောခဲ့တယ်။ဒါကြီးတော့ပါဠိတရားဖြစ်တယ်ကွယ်။ဘယ်နည်းဘယုန်ဒီဟုအားလိုက်ပါတော့နော်။ခုနကလို့အလိုပြောရတာတော့ရှိရကြောင်းနေကြောင်းဆိုတာဖြစ်နေတာပဲလို့။ဒီဖြစ်ပြီးဒီဖြစ်နေတာ။အဲ့ဒီအကျိုးကပါအောင်ဖြစ်တယ်ဆိုတော့တရားအောင်ဖြစ်တယ်ပေါ့နော်အဲနောက်တစ်ခုကတော့ဣဒ္ဓနိမနာယေတုသောဝါဒလို့ပြောခါရဲ့ဟောပါဗျာဆိုလို့ရှိရင်တော့ကိုယ်ကိုအရင်နဲ့ကိုယ်ကိုသူရနေတဲ့အရာရဲ့လိုက်တဲ့ဖြစ်နေတာပါလို့အဲ့လိုမျိုးပြောရင်တော့ဣဒ္ဓနိမနာယေတုသောဝါဒဖြစ်တော့ပေါ့နော်ဘာမို့လဲပဲဘာဖြစ်တာတော့သူတိုက်ခိုက်တာဖြစ်ရှင်လို့ဖြစ်တာပေါ့တိုက်ခိုက်လို့ဖြစ်တာအကြောင်းပါဣဂန္ဓာဒါလို့ရတာဖြစ်ပါပဲ။ဒါလို့ရပါပဲ။ဟာဖြစ်ပါလို့။အကြောင်းရှိဘူး။ဖြစ်ဖြစ်တာတိုင်းရဲ့အဲဒါဖြစ်ဖြစ်တာလည်းဟာသိရှင်လို့ဖြစ်နေတာပေါ့။ဟိုကလက်ထဲကိုအဲခေါ်လီလုံးလေးတွေအသိဒီကြာဝါသရှိတယ်။အဲ့လိုထုတ်ပြီးတော့ခါနေပြေးထားတယ်ချင်းတယ်။အာဒိင်္ဂါကြီးရောက်ချင်းလည်းရောက်မယ်။နောက်ကြကြနေပြေးကြမယ်။ဝါရှိရောက်ချင်းအဲ့တော့ကျန်တယ်ကျန်တယ်လူကြောက်ချင်လူကြောက်တော့ပါတော့နော်ပါပါအကြောင်းမှရှိဘူးနော်အဲအဲ့လိုမျိုးလို့ဖြစ်သမျှလေဟာအကြောင်းမှရှိဘူးဖြစ်ချင်တယ်ဖြစ်တာအဲ့လိုမျိုးလို့ယူလိုက်တာလည်းမားတာပဲဟောအဲဒီတော့ခရီးအားဆိုတော့မသိနိုင်ဘူးလူကလည်းပဲဒီအယူလေးသုံးမျိုးကိုတို့ကပြောလိုက်တာနဲ့တော့ပါဒီအယူလေးသုံးမျိုးကနေပြီးတော့ဘုရားနိုင်ငံရှိတယ်နော်ဘုရားနိုင်ငံအဲ့ဒီတော့ဗုဒ္ဓတရားကတော့ဒီချင်းထွက်ပြတယ်ဘုရားတရားကတော့ဒီချာထွက်ပြတယ်ဒါဘယ်လိုထွက်ပြတော့လဲဆိုတော့လူဟာတဲ့သူ့ဖြစ်တာသူ့လို့လို့ဖြစ်တာတဲ့သူ့လို့တာလဲတဲ့သူ့ရဲ့ဒီမှားနေတဲ့တရားကြီးကနေပြီးတော့ဖြစ်နေတာလို့အဲ့လိုမျိုးလို့သူ့လူဖျားတော့ဘာဟိတုကဝါဒဆိုပြီးတော့သူကတော့ဖြစ်တာမှန်တယ်မြတ်ပါအကြောင်းရှိတယ်အကြောင်းရှိရှိဖြစ်တာလို့ပြောတယ်နော်အဲ့ဒီအကြောင်းကလည်းပဲကိုရှိရအကြောင်းလို့ပုံတယ်အဲ့အဲ့ဒီအကြောင်းကလည်းပဲကိုအတင်းနဲ့သူကနေဖြစ်တယ်လို့လည်းအဖြစ်သေးတာလို့လည်းပြောတယ်အဲ့နဲ့ကိုကြည့်တာကကိုယ်ကကိုယ်ဝိဘက်ဆိုဖြစ်နေတယ်။အဲကိုယ်ဝိဘက်ကအဲ့ဒီကိုယ်အဖြစ်ကပဲတခါထပ်ပြီးတော့ကိုယ်ကြည့်တာကိုပြန်မောက်ကြည့်တယ်ဆိုတော့ဘာလို့ဘူးမလုပ်တာမဟုတ်ဘူးတော့မဟုတ်ဘူးနော်။အောက်ဆိုတော့ကိလေသာတွေကတော့ပေါက်လာပြီးပြင်းနေတယ်။အဲ့ဒီကိလေသာလည်းရောက်ကံလည်းမလုပ်ခဲ့မနေနိုင်ဘူးညာ။အဲ့ဒီကိလေသာလည်းပဲကံရဲ့ကံကိုလုပ်ပြီးလို့ဆိုလို့ရှိရင်လည်း
ရန်လို့လို့ရှိရင်ဖြစ်ခုကလည်းမဖြစ်သေးနေလို့မရဘူး။အာဖြစ်ခုရလို့ဖြစ်လာပြီလို့အဲ့ဒီဖြစ်ကနေပြောလည်းပဲနောက်ထပ်တစ်ခါထပ်ပြီးတော့ပြေတာလို့ဆိုရဲသဘောတရားမပေါက်ဖဲနေလို့မရဘူး။ဘယ်လိုဆိုတော့ဟိုခုဒီကနေဩဇဝဦးကမပြတ်တယ်လို့သာပေါက်လာခဲ့တာဒီနေ့ရှိရောက်လာတာပေါ့နော်။တချို့ပင်လေးတွေဆိုရှင်တရားဒီတော့ပဲခံတာပေါ့နော်တရားဒီတော့ခံတာဆိုရင်ဒီမြန်မာ300ဒီရှိတယ်ဆိုရင်တရားဒီတော့ခံနေတယ်အစုရဒီကိုသွားရတာပဲဒီသွားပြီလို့ဆိုရင်ဒါနောက်နေ့တာအပေါက်မပေါက်လာတော့ပေါ့နော်ဘူးမဟုတ်ဘူးဗျာနောက်နေ့ကျတော့လည်းပေါက်တာပဲနော်ဘာလို့လဲလို့ဆိုလို့ရှိရင်ဒီစစ်ပင်ကနေတော့နောက်ထပ်မျိုးကြံနေတယ်အဲ့ဒီမျိုးကြံနေတယ်ဆိုအဲ့ဒီမျိုးကနေပြီးထပ်ပြီးတော့လည်းတော့အပြီးပြီးရောအဲ့ဒီအပြီးရနေပြီးတော့ထပ်ပြီးတော့လည်းဒါမျိုးချန်နေတာပေါ့နော်အဲ့ဒီမျိုးကနေပြီးတော့လည်းပဲနောက်တစ်ခါကျတော့လည်းဆက်မောက်ပြန်တာလည်းနော်အဲ့တော့ပြောမစင်တော့တရားဒီပဲခံတဲ့အပြင်ပေါ့ပဲနည်းမျိုးများစွာခံတဲ့တွင်လည်းတော့ရှိတာပေါ့နော်ဥပါဒိကျုံးမင်းကြီးတွေကိုရှင်းတယ်မျိုးများစွာပါပဲဒီကျုပ်ကြီးတွေကိုသဘောပေါက်တယ်ဒီလိုသာမျိုးများစွာဒီဘောပြားစွာခံတာဖြစ်နေတကယ်တော့သူတားခဲ့တာကတော့သူရဲ့စိတ်သက်ရဲ့အတက်ဘောပြားစွာကိုရှိမှာပေါ့နော်ရှိမှာပေါ့ဒါဘသူကလုတ်ပြရဆိုသွားမှလုတ်ပြရပေါ့သူကနေသူဖြစ်နေတော့သူကနေသူဖြစ်နေတယ်ဆိုသူအเจ้าနဲ့သူဖြစ်ဒီနေ့ပြန်နေပြီးတော့မြို့ချတယ်အဲဒီဒီရတော့မလုတ်တာတော့အဲအဲ့ဒီမျိုးကနေပြီးတော့တခါထပ်ပြီးတော့ပေါ့နော်ဒီပြားနေတခါထပ်ပြီးတော့ဒီပြားနေလို့ဆိုတဲ့အကြောင်းဟောဒီကဘာဝကဒီပြားရောက်လာနေပြီဒီပြားရဲ့မပြောက်ပြတ်တော့ဘူးလို့ပြောရတော့ဘူးကြာနော်အဲအဲ့လိုဖြစ်နေတယ်လို့ဒါဘယ်လိုမှသိလို့လဲဆိုရင်ဘုရားဟောတာပေါ့နော်ဒီလိုခုခေတ်မှာဘယ်ပေါ့ဟုတ်ပြီ90ကျန်ဒီယောဂဘူးရနော်အဲဒီယောဂဘူးဟာလူတွေမှာကုသပြတ်နိုင်ကြတယ်ကုသပြတ်နိုင်ကြရင်တော့ကုသ90ဆိုမရှိပါဘူးကုသ90ကျွေးနေလူတွေဒီကုသ90ပဲရောက်လာတော့ဒါဟိုကုသတာဝါကျမကြီးခွာနေတယ်သူစမ်းနေရဲ့ကနော်ဘယ်နေရောက်လာတာလို့မသိရင်ဒါကြီးကိုပြတ်သွားအောင်လို့ခွာခင်းနေပါတော့အဲဘယ်နေရောက်လာတာလဲလို့ဆိုတော့ဝေးကြရတော့ဆွဲပြီဒါတေုပ်ကြီးရဲ့တက်ခွဲကနေပြောဟုတ်လားဟုတ်တော့အဲတေုပ်ကြီးကတော့ပြောပြီးတာဒိဋ္ဌာနေတယ်ရလာတာလို့ပေါ့နော်ဒိဋ္ဌာနေတာရင်းလို့ရပါတယ်ဒါပေါ့ဗျာနော်အဲအဲ့လိုမျိုးကြီးပြောတယ်ဒါကိုကုတီပြသအောင်သူတင်တာပြုနေတာဒီလိုမျိုးရှိတယ်လို့ပြောပါတော့နော်ဥမာလိုယူတူဒီကြောက်ကြီးယောဂဆိုတဲ့ယောဂပေါ့ကြောက်ကြီးပိုးဆိုတာရှိတယ်ဒီကြောက်ကြီးပိုးဟာတကယ်တော့ကဘာပေါ်မှာကြောက်ကြီးပိုးဆိုတာကိုမရှိတော့ဘူးခင်ဗျာလူဖြောက်ကြတာပေါ့နော်လူဖြောက်တဲ့အခါကျတော့ခုပြအဲ့ဒီကြောက်ကြီးပိုးဆိုတာကိုအဲတခွဲကနေပါပဲသိထားတော့ပဲရှိတယ်ပြောပါမယ်နော်ဒီမဲ့ကိုသူပြန်ပြန်ပြီးတော့ပြန်တော့လူတွေဒီကိုကြောက်ကြီးပေါက်တယ်ဆိုရှိတယ်ရှိတော့ဗျာလူခက်ပြလိုက်လို့ပေါ့နော်အဲအဲ့လိုမျိုးလိုပဲတကယ်ကတော့အဲကျုပ်တို့ကဘာဖြစ်တယ်လို့ပြောတာဘာမှအကြောင်းမရှိဘဲနဲ့ဖြစ်တာမရှိဘူးဗျာနော်ဘာမှအကြောင်းမရှိဘဲနဲ့ဖြစ်တာမရှိဘူးလို့ပြောအဲ့ဒီအကြောင်းကိုသိအောင်လုပ်ကြရတာပေါ့နော်အဲ့ဒီအကြောင်းသိအောင်လုပ်ကြရတာကျုပ်တို့ပြောတော့အဲ့ဒါကိုဟောတာဗျာအဲ့ဒါကိုဟောတော့လေဘလူးကြောင်းနေပြီးလိုက်တယ်ဦးမသာယူဘာဖြစ်ကြလဲဥကိလို့လည်းဒါတစ်ခွဲကနေပါလိမ့်ရှိရလဲမဟုတ်ဒါခွဲပြီးတော့လက်ကြည့်နေတာလည်းမဟုတ်တော့ဘူးဗျာနော်သူ့ဘာပြောလဲဆိုရင်တော့ကံနေရတဲ့ဥရတိဖြစ်တယ်ဟုတ်နော်ဝိသမဖြစ်တဲ့ကံလို့ရှိဦးရဟုတ်တော့အဲ့လိုဥမာလူတလုံးတလုံးဖွင့်ပြီးကြလားအဲကျတို့ဒီတေးလို့ခေါ်တာနဲ့တေးလို့ခေါ်တာပေါ့ဗျာနော်
လုံးဖွင့်ပြီးဒီကလာကျူကစကားပြောလိုက်မယ်ဆိုရင်အဲ့ဒီစကားအဲ့ဒီအဲ့ဒိတ်တွေမှာဝင်းချံဝင်းချံနေတာပဲပေါ့ဟုတ်ပါပါဘုရားအဲ့တကယ်တော့ဒါဘယ်လိုလုပ်ကြံနေတာတော့ဆိုတော့ကျူပမာဘုရားကျူတို့ကိုဒီတွေ့နေတယ်ဒီနေမှာလည်းပေါ့နော်ဟုတ်ဆိုတော့တရားစီအကြောင်းကိုသိရအောင်နော်ဒီဝင်းနာတော့ဒီတာဟုတ်ပါအလုံးစလောက်ကဲတဲ့ဖွင့်ပြီးကဲတဲ့ရှိရတာဒီလိုတကားပြောလိုက်ပါတယ်နော်။ဟောဆက်တယ်ဝင်သွားတာပဲပေါ့နော်။အဲ့လိုဗီဒီယိုအဲရှိရနေပြီးတော့ဒါဒီလိုကနေပြီးတော့ဗီဒီယိုကနေပြီးတော့ဒီလိုရိုက်နေတယ်ဒီနေ။ဒီလိုရလှူချချက်ဒီဗီဒီယိုထဲမှာချိန်ချရခဲ့တာပေါ့လား။ဟုတ်ပါဗျာ။အဲ့ဒါဘယ်လိုလုပ်ချင်ခဲ့တယ်လို့ဒါဒီကတကယ်ကိုစိတ်လက်စိတ်ထိရတဲ့အနေအထားရှိဘူးဒီလေဒီကြားလာမှာရှိဘူးလို့ပြောတကယ်တော့ဖြစ်တယ်ဒီအဖြစ်တာအကြောင်းရှိတယ်ဗျာနော်အဲကျုပ်တို့မျက်စိနဲ့အာယုတစ်ခုမြင်တယ်အာယုတစ်ခုမြင်တယ်ဆိုရင်မြင်ပြီးရင်မျက်စိရှိမှဒီမျက်စိရှိမှဒီအာယုရှိနေရင်တော့လည်းပဲဟိုဒီအာယုရှိလို့မျက်စိမြင်တာပေါ့လို့ပြောရတာပေါ့နော်ဒါကြောင့်လို့လေအဲ့မြင်တာကျုပ်တို့ပြန်ငဲ့တယ်ပြန်ငဲ့တယ်ဆိုတာအော်ဒါဖြစ်တော့မှာမြင်ဘူးလေ။ဟောဒီလိုမျိုးပြောတာရှိတယ်မဟုတ်လား။ဟုတ်ပါရဲ့ဗျာ။ဒါတော့မြင်ဘူးလေလို့ဆိုတော့သူဘာလို့ပြောနိုင်လဲ။ကျန်နေတဲ့သူကြံငဲ့လို့ပေါ့နော်။အဲဒီလိုပဲကြားစရာအတန်းတစ်ခုကြားလိုက်လို့ရှိရင်ပဲကြားပြီးပြီးသွားတာပေါ့ဗျာနော်။မှန်ပါဗျာ။အဲအတန်ကတော့တကယ်တော့ကြားပြီးတဲ့ဆင်းနဲ့အတန်မရှိတော့ဘူးပျောက်သွားတာ။မှန်ပါဗျာ။အဲအဲ့လိုဆိုတော့ကြားတဲ့စိတ်ကလည်းပျောက်သွားတာပေါ့နော်။အဲ့လိုအတန်လဲပြောက်ပါရဲ့ရတဲ့စိတ်လည်းပဲပြောက်ပါရဲ့နော်အဲပြောက်ပြီမလို့လည်းပဲမိသားစုကြားဖို့တယ်ခါကြည့်တာပဲမဟုတ်လားအဲ့ဘာဖြစ်လို့လဲဆိုတော့ကျုပ်တို့ကတင်းကြံနေတယ်နော်ပြန်ပါခင်ဗျာအဲအဲ့လိုမျိုးလို့တင်းကြံနေတာကိုညင်းဆိုတာတော့ပြောက်ပါခဲ့ပါဗျာနော်ပြန်ပါခင်ဗျာကျုပ်တို့ပရမသမားတွေကတော့ညင်းဆိုကြတာဗျာဟုတ်နော်ညင်းဆိုတာကြားစရာကြားပြီးနောက်မိသားစုရှိတော့ကျက်သွားတာပဲနော်ကြောက်သွားတာပဲပေါ့မြင်းကမြင်မယ်မလို့မြင်ပြီးကျက်သွားတာပဲကြောက်သွားတာပဲသူပြောတာမဟုတ်ဘူးနော်အဲလို့ဆိုတော့တကယ်တော့ပိုးပြီးတရားဝယ်ဖို့ရအကြောင်းပဲလို့သူပြောမှာပဲနော်ဒီပရမတ်သမားကြီးကတော့ကြီးတဲ့လူတွေကိုခေါ်သေးတယ်ဆိုတော့ခဲလိုက်ရမှာဆိုတော့သူဖိတ်တုံးနေပဲလို့ပြောမှာလို့ပဲဗျာနော်တကယ်ဖိတ်တုံးပဲဗျာနော်เออดูบามากูไม่ติดอ่ะเนาะคิดแล้วมันปุยาออกอ่ะคิดก็แล้วกันคู่สวยเนาะมันปะล่ะสิอ่ะบ่เนาะคือกล้องอะไรบ่ล่ะดาวมาดูอยู่ก็เนาะเออกล้องเนี่ยลูกผมย้ายได้อยู่สิเออกล้องมันไม่รู้แล้วโหลูกผมย้ายพอล่ะเนาะขนาดนี้พอล่ะว่าจ้ะเนาะพี่เอ้ออะไรกล้องมาเต็มๆนะครับเนาะตะเกียบหลุดได้ชัดเลยไปยาได้เลยป่ะเนาะโหลูกดีกว่าไม่ป่ะไอ้ยุคก็เลยไม่ป่ะล่ะเว้ยถูกเนาะโหลูกเมียเสียก็มีแต่ส่วนยุคก็เมียเสียก็ไม่ได้ป่ะเนาะชัดแท้ๆป่ะครับอ่ะไอ้เหรอโหลูกดาวดูမျိုးผิดอ่ะคือว่าชี้ขาไม่ได้ไหนอ่ะเว้ยเนาะไม่ได้ไหนอ่ะสรแล้วเว้ยดูปรมัตถ์นี่ก็บอกว่าเห็นน่ะแล้วเห็นน่ะได้เป็ดอ่ะย่าอย่างเลยเอ๊ะย่าตานี่เป็ดอ่ะน่าย่าตานี่เว้ยน่าย่าตาတို့ပြက်တာပေါ့ပြီးပြက်တာပေါ့အဲ့လိုပြောနေကြအဲ့တော့ဒါတွေကအဲဘယ်လိုလုပ်ပြီးတော့များအဲသိကြခဲ့တာဘယ်လိုဆိုချင်တာလဲသိကြခဲ့တယ်လို့ဒါသိတာပေါ့နော်ဘယ်မှာသိကြခဲ့တာလို့မြင်ရှိတယ်ဒီမျက်စိကမြင်တဲ့ဟာဘယ်မှာသိကြခဲ့လို့လဲလို့ပြောရင်မျက်စိနဲ့သူတို့လူစိတ်ကဘယ်ဟာနဲ့ဆက်တယ်လဲကြည့်ရပါတော့နော်ဒီတော့သာတော့တော့လူစိတ်ကဒီကဟာရရတဲ့မှာရှိနေတယ်။လူရဲ့စိတ်ကြီးရတိဟာနဲ့လူပြောတာပါပဲ။ဟာရရဆိုတာနှလုံးသားပါပဲနော်။နှလုံးသားဆိုတာကတော့အဲလူတွေကိုတခါလဲအတူပြန်နေပြီးတော့ညှိထုတ်လိုက်တာပါနော်။ညှိထုတ်တဲ့ကုလုံးပြန်နှံ့သွားတာပါဗျာနော်။ဒီကုလုံးပြန်နှံ့သွားတော့လေအလကားသွားတာပါလေဒီအပါသေးသွားတဲ့အောက်ဆီဂျင်ဓာတ်တွေကိုဒါတကူလုံးကိုဖြတ်တာပေါ့နော်အဲနောက်တစ်ခါကျတော့
အဲ့ဒီကလမ်းတွေသုံးပြီဆိုရင်တို့ပြန်လာတယ်သူကဟုတ်တော့ပြန်လာဖယ်ရောက်တော့ဒီနှလုံးကြီးပြန်ရောက်တာနှလုံးကြီးပြန်ရောက်တဲ့အချိန်ကျပြန်လာတဲ့သူကြီးကအောက်ကြီးမပါတော့ဘူးအောက်ကြီးရဲ့ဆန့်ကျင်ဘက်ဖြစ်တဲ့တက်ပြီးပါလာတယ်နော်ဒီကဘုရားအောက်ကြီးဒီပါလေပေါ့နော်အဲ့ဒီပါလာတယ်ဆိုတော့အဲ့ဒီလူစီဒီသူကြီးဒီကဘုရားအောက်ကြီးဒီဘက်နဲ့လုံးဝနှလုံးရဲ့အခန်းတစ်ခန်းပို့တာဗျ။သုတ်ဒီဘာလို့ကိုပို့တာလဲဆိုရင်သုတ်ကအဲ့ဒီကာဗွန်တွေကိုဖြည့်ပြ။ဖြည့်ပြီးတော့အဲ့ဒီထက်ကနေပြီးတော့အသုတ်ကနေပြီးယူပြီးတော့ဘာလို့ပါလဲ။ဒီထုတ်တယ်ဆိုတော့ဒီလိုရဲ့ဒီသက်ရှူတဲ့ကာဗာလေးကိုထုတ်တာပေါ့။အဲ့ထုတ်တဲ့လေထဲမှာချက်လိုက်။ဒီညကြီးတွေပေါ့ဗျာ။ဒီလိုသက်ရှူရတဲ့ညကြီးတွေပေါ့နော်။အဲ့ဒီညကြီးတွေကဒီနဲ့ထုတ်လိုက်တော့မလေးကထုတ်တာလေးတယ်ပဲကပဲအပြင်ဘက်ကလေးကြတော့အောက်ဆီဂျင်ရှိအောင်အဲအပြင်ဘက်ကလေးကိုကျူသွင်းတာဗျကျူသွင်းပြီးတော့အဲ့ကျွန်းတဲ့လေးရဲ့အောက်ဆီဂျင်ကြီးကြတော့သူ့ရဲ့ထည့်လိုက်ပါဗျအဆုတ်လုံးလုံးတာအာနော်အဆုတ်ကအဲသူ့ရဲ့ကိုအောက်ဆီဂျင်ကြီးထည့်ပေးတယ်တခါလူတွေကဒီလှည့်ပတ်ပြီးတော့ညစ်ပတ်သေးရင်ကာဗွန်နေရောကာဗွန်နေအောက်ဆိုက်တွေရောအဲ့ဒီလေနဲ့ပြန်ထုတ်လိုက်တာဗျာ။ဟောအဲ့လိုလုပ်တာ။အဲ့လိုသူရသသွားတာပေါ့ဗျာ။ဒီကဒီကိုကာကရနေပြီးတော့လေပတ်ပြီးပါလာတဲ့ဒီကာဗွန်နေအောက်ဆိုက်တွေကိုအထုတ်ကနေပြီးတော့အသက်ရှူထုတ်လိုက်ပြီ။တခါထုတ်လိုက်တော့သူ့ဒီမှာဘာမှရှိဘူးလို့ဆိုရင်သူကဒီဘက်ကနေရှူသွင်းလိုက်တဲ့လေကနေပြီးတော့ရတယ်။အောက်ဆီဂျင်တွေကိုသူရထည့်လိုက်အော်အဲ့လိုတွေ့ရထဲလိုက်ပြီဆိုတော့သူရတခါပြန်သိသွားတယ်နော်ပြီးရင်တွားနေပြီးတော့ဒါနဲ့ဒီလိုလုံးကိုလက်ပတ်ပြီးပြန်တယ်အဲလက်ပတ်ပြီးရတာဆိုတော့ဒါဆိုတော့နှလုံးသားကတွေ့လက်ပတ်ပြီးတာပဲလောက်တာပေါ့လားသူကမျက်စိနဲ့လည်းမထက်ပါဘူးပြန်နော်နားနဲ့လည်းမထက်ပါဘူးပြန်နော်ပြောဆိုနှာခေါင်းနဲ့ရေပေါ်လေသတ္တရာဆိုရင်နှာခေါင်းပဒါရနဲ့လည်းမဆက်ပါဘူးပြန်နော်အဲရှားပဒါရနဲ့လည်းမဆက်ပါဘူးပြန်နော်ပြောဆိုတော့ကာယပဒါရလို့ဆိုရင်ကိုယ်ပဒါရနဲ့တော့ဆက်မှာမဟုတ်ဘူးလို့ပြောပါပါပြန်နော်ပဒါရရုပ်၅ခုပေါ့နော်ဒုတိယနှာရဲ့နှာခေါင်းရဲ့ခြေရဲ့ကိုယ်ရဲ့ပေါ့နော်မဆက်ဘူးအဲလို့ဆိုဒီနေ့စီကဘာနဲ့ဆက်တူအိန္ဒိယဘာနဲ့ဆက်တူဆိုရင်တော့လက်တွေ့တွေ့နေတာတော့ဘုဒ္ဓနဲ့ဆက်နေတာအကျော်ကိုရှိတယ်ကဆက်တယ်ကျော်နော်အဲ့ဒီအကျော်သာပြတ်လိုက်အဲ့ဒီအကျော်သာဖိတ်လိုက်အဲ့ဒီသူကတော့မျက်စိမကောင်းတဲ့သူဖြစ်တာပဲကနော်အဲကျုပ်လူမျိုးတွေတယောက်ရှိပဲတရားဓမ္မမျိုးဆိုတာပဲသူမျက်စိကအဲ့လိုပဲဒီဘုဒ္ဓနဲ့ဆက်တဲ့အကျော်ဟာတဲ့မကြင်ဘူးပဲအဲ့ကြောင့်လို့အဲ့ဒီခေတ်ကတော့လည်းကုလို့မရဘူးပေါ့ကနော်ဘာပြရအဲ့ဒါတွေလည်းလုံးလုံးခုတော့လုံးလို့ရမယ်လို့ပြောတာ။ဒါပေမဲ့အဲ့ဒီကတော့ဒီလိုပဲအဲ့လိုမျိုးကြည့်ပြတာလည်းဒီတော့အရှာနေတာနော်။အဲ့ဒီတော့လေသူမြင်တော့ကလည်းပဲဘယ်တော့မှအကြောင်းတည်းမမြင်ဘူးရနော်။အဲ့ဒီအောင်ဖြူအောင်ဒီရောက်တတ်ရှိပဲအဲ့ရောအဲ့ဒီကိုသူမမြင်ဘူးရနော်။အဲ့တော့သူလိုလားသူရဲ့အဲ့ဒီမျက်စိနဲ့ဆက်တဲ့ဘုံတော့ကြောကဒါမဟာနာပေါ့နော်။အဲ့ဒါဆိုလို့တော့မျက်စိကမျက်စိတင်ပြီးသွားတော့ဟုတ်ပါဘူးဘုရားတော်ကဖြတ်တယ်နော်မှန်ပါဗျာနားကလည်းနားတင်ပြီးသွားတော့ဟုတ်တယ်နားဖြတ်တဲ့နော်နားကနေပြီးတော့ပြီးတဲ့ဟာကိုပဲသူ့ကိုခေါ်လို့ပဲဗျာနော်ပဲသူ့ကိုခေါ်ရတော့နားလို့ဟာမျိုးလေးပေါ့နော်သူ့မှာနားတဲ့ရင်းနဲ့အသာချဲ့တဲ့ဆက်ပေါ့ဗျာနော်အဲ့ဒီချဲ့တဲ့ဆက်နဲ့ဝါးအပ်ထားတာမှန်ပါဗျာအဲ့လိုဝါးဆက်ထားလိုက်တဲ့အဲ့ဘက်ကမိုက်ခဲဝင်နေတာကနေပြောဆက်စီသွားတော့နော်အဲဆက်စီသွားပါနဲ့ဒါထုတ်တယ်ပို့လိုက်တာပေါ့နော်အဲ့တော့ဒါချက်ပါအဲသူလိုဒါတော့နားလည်းပဲဒီတိုင်းပဲနားရင်နေတာပေါ့ကွအဲဟိုတော့နေတော့လဲကြောဆက်နေတာနှခေါလည်းကြမ်းဆက်နေတာပဲရှားလည်းကြမ်းဆက်နေတာကိုယ်ကာယလို့ဆိုတဲ့ဒီကိုယ်ကာယဖြစ်တယ်ခြေတော့ကာယရောလက်တာရောအကုန်လုံးပေါ်တစ်ခုလုံးမှရှိနေတဲ့ကိုယ်ကာယ
ပြောမြင်မောင်းများစွာနဲ့ပေါ့နော်အဲသူ့ဘာလဲခုခေတ်ဆိုတော့နတ်ပြောနတ်ပြောတဲ့ခေါ်တယ်လို့မှတ်တယ်ကနော်အဲ့ဒါကြီးလည်းတခါတဲ့ကိုအကုတ်ကိုဟိုတစ်ပင်မှာတစ်ပင်အနေပြီးတော့အမြင့်ကြီးတွေဖြားပြီးတတ်တယ်လို့ပေါ့ကနော်အဲသူ့ရဲ့တကူလုံးကိုဖြားပြီးတော့ရှင်းတယ်ဟောအဲ့ဒါကြီးဘယ်ဒီကိုရောက်တယ်လို့ဆိုတော့ဘုန်းတော်ရောက်တာဟုတ်တော့ဘုန်းတော်နဲ့ဆက်နေပါလေဟိုလည်းပြုလို့နောက်ကျောင်းမှာယူကြီးရှည်လေကျော်ယူကြီးအဲကျော်ယူကြီးကယူကြီးတခုတည်းမဟုတ်ဘူးကဲဒီနေ့တစ်ရက်နောက်တော့တစ်ရက်နောက်တစ်ရက်ပေါ့ကဲအဲအဲ့ဒီအယူရဲ့ယူကပြုလို့အဲ့ဒီအကျော်တွေကိုသူ့ပြောပါဗျာကိုရှုပ်ဒီရှုပ်ပုံပဲနဲ့ပြုလို့လက်ကလာတဲ့အကျော်ကလည်းရောက်ပေါ့တော့အဲနောက်ဆုံးပြတော့သူကအုံတော့ကြီးရောက်တာပဲပေါ့နော်ဒီနေ့တရားပြောတာဆိုတာနာတမီကြီးလျှောက်ပြောနေရတာလို့တော့ပြောကြတော့ဖြစ်တာပါတော့တကယ်တော့အဲ့ဒီနာတမီကမတိဘူးလို့ဆိုလို့ရှိရင်တရားလည်းတိဘူးရင်ဆဲနေတာကတော့အဲ့တော့အဲပြောချင်တာကတော့မျက်စိနဲ့မြင်မြင်တာတွေပြတ်မတော်ဘူးဟောအုံနောက်ကြီးကိုရောက်ပြီလားအုံနောက်ပြောင်းလဲဖြစ်တယ်မမြင်ရတဲ့အုံနောက်ကိုသူတို့အဲရှေးခါကင်မရာထဲမှာပလင်းနေရှိတယ်တပ်ဖို့ရိုက်လိုက်ပြီဆိုရင်เออย้ายติดทับออกอ่ะฟลีมองมาตีญาติกันก็ครับครับเออจุตุอ่ะกูก็เราโอนอกสราเราฟลีมองหาမျိုးป่ะเนาะครับเออไอ้มาตีญาติกันอ่ะครับเนาะครับเออแล้วจุตุฉีบ้ามาฉีနေတယ်အတွေ့အထိတွေပဲဖြစ်ပါလက်ပြမှာฉีနေတယ်အတွေ့အထိတွေဖြစ်ပါတော့ครับเออဒီကာယဝတ္တရကလည်းအကျိုးတွေอ่ะโอนอกฉีฉีရောက်တာတွေ့ခဲ့ကြတော့จุตุฉีရာလည်းပဲฉีရာရဲ့နှုတ်ရဲ့ညံ့နေဆိုတာဟာฉีရာကြည့်ပြီးပြောက်သွားတာမဟုတ်ဘူးဗျာနော်ဒီမဲ့အုံနောက်မှာတင်းညာနေတာဗျာနော်အဲဓာတ်ပုံရိုက်လို့ရှိရင်ဓာတ်ပုံဟာအဲဒေဝရရှိမှာရှိနေတဲ့ရုပ်ဟာဒီဟာပေါ့နော်အဲကုဒ္ဒပလင်မှာတင်းညာနေတာပေါ့နော်အဲအဲ့လိုမျိုးလိုရုပ်တွေအုံနောက်မှာတင်းညာနေတာအုံနောက်ကပြောလို့ဆိုတော့ပြင်လိုမျိုးလိုပြောရမှာပေါ့ဗျာခြေခါလို့ပြောဓာတ်ပုံရိုက်တယ်ဆိုတော့ပြင်နေရိုက်တယ်ဆိုတာသိရမှာဟုတ်နော်အဲလိုဖြစ်တာဗျာအကျိုးတော့အုံနောက်မတိကြဘူးဗျာနော်ဟုတ်ပါဘူးအစ်ကိုတော့ကောင်းတာလို့ပြောရမှာပေါ့နော်ဒီလိုဟုတ်တော့ခင်ဗျာဒီတော့အုံနောက်တော့ဘာလို့ဆိုတာဒီလိုပဲဆွဲစိတ်ပြန်လာပုံပါလဲတော့ဒီမှာမဟုတ်ပါဘူးဟုတ်ပါဘူးမတိလင်ကလို့လည်းပဲသူကတော့ဒါလည်းအတွေးခေါ်နေပဲကျွန်တော်သိတာပါဗျာနော်အတွေးခေါ်နေဘာတိတယ်လို့ဆိုရှင်အဲငါတို့ကံလုတ်ပြီးရင်ကံလုတ်တာအတိုင်းကတော့ပြီးပြီးတော့ပျောက်သွားဖြစ်ပြီးပြက်သွားတာမဟုတ်ဘူးပေါ့နော်မတို့ကံလို့ရင်ကံလို့တဲ့ဟာရဲ့ဒီဖြစ်ပြီးချက်ဟာတန်နေတယ်ပေါ့အဲ့ဒါဘာလဲလို့ဆိုရင်တကယ်တော့ကံလို့တာကပဇတ်နဲ့လည်းပဲဆဲရမယ်ဆဲမယ်ငေါ့ရမယ်ငေါ့လိန်နဲ့လိန်နဲ့ပေါ့နော်အဲဆဲတာပြည့်ငေါ့တာပြည့်လိန်တာပြည့်လည်းပဲဘုန်းတော်မှာရှိတယ်ပါပဲပြည့်တော့နေပြီးတော့ကြီးမောင်းရင်ကြီးမောင်းမယ်ထောပနာလုပ်ရင်လုပ်မယ်ပေါ့နော်အဲ့လိုလုပ်ရင်လည်းအဲ့ဒီလုပ်တာလည်းပဲကြီးညာခဲ့ပါဗျာဟုတ်တော့ပါတော့အဲကျွတ်တူပြောသမျှတော့ဒီတိုင်းတိုင်းခါနဲ့ဟိုပြောပြီးပြည့်ပြတ်သွားတာမဟုတ်ဘူးဗျာတော့ခုကထီချားတဲ့စကားလေးနဲ့ပြောမယ်ဆိုရင်လေးတစ်စင်းပြတ်ကြတယ်ဆိုရင်အဲ့ဒီလေးတစ်စင်းပြတ်ကြတာပြင်လေတဲ့ကြကြကုန်းတော်ကြကြလိုက်ရှာတာဘာရှာလို့ဆိုတော့လက်ပေါက်ရှာတယ်ဟုတ်တော့လဘောဇရာတော့တကယ်တော့တိတ်ခေါ်တာပဲနေပါလေ။လေးတပြင်းလုံးရဲ့ဆုတ်ရှားချက်တွေအကုန်လုံးဟန်တာ။ဘာလို့အပြီးရဆုတ်ရှားဆိုအပြီးရခန်းနေ။အဲလိုတော့ဘိန်းကဆုတ်ရှားဆိုဘိန်းရခန်းနေဟုတ်တော့ပါနော်။တခြားအင်ဂျင်တစ်ခုလှုပ်ရှားဆိုအင်ဂျင်တစ်ခုလည်းခန်းနေ။ရှေ့တက်ကွက်တွေရဆုတ်ရှားတက်ကွက်တွေခန်းနေအကုန်ပေါ့ရ။အဲလိုဆိုတော့အဲ့ဒီဘလက်ဘောက်ဆိုတဲ့ဟာကလေးကိုသူ့ရည်ရည်ဆိုတော့အဲ့လေးရင်အဲဝယ်ပြီးတော့ပြန်သားနေတော့ဆက်ချင်တယ်ပြန်ပါလာပြန်ဖွင့်ကြည့်တာပေါ့နော်ပြန်ပြီးစစ်ဆေးကြိုက်တဲ့အခါကျအခုဒီလိုလည်းမနေပါပါပဲဗါလဲဒီမှာဒီလိုသေးသေးလေးဒီစတင်ကလေးပေါ့နော်ဒီစတင်ကလေး memory စတင်ကလေးတဲ့ကိုဟိုဟာဒီဟာဒီအများကြီးဝင်နေတယ်နော်အဲ့ဒါတွေလည်းအဲ့လိုဝင်နေကုန်ရတယ်နော်အဲ့လိုဝင်နေတဲ့အခါကျတော့ဒီညသွားနေရနေပြီးတော့
ပြက်သွားတာဟာမချူရင်းသွားလို့လေဆိုတာပေါ့နော်အဲအဲ့လိုပေါ်တဲ့ခါကျတော့ဒီလိုဒါချူရင်းလို့ဒီလိုပြက်သွားတာပဲလို့ဒါဘာဖြစ်လို့ချူရင်းရတာလဲလို့ကြားကြပြီးရေလောက်ခဲ့သူတွေကနော်ကြားပြီးတကလားနောက်ထင်တော့အဲ့ဒီဟာကိုလဲမယ်အဲ့လိုမျိုးကြောက်လုံးမယ်အဲ့တခုအပြစ်တွေ့တိုင်းတွေ့တိုင်းအဲ့ဒီအပြစ်ဖြစ်တဲ့ဟာမျိုးနောက်မပြောင်းဘူးအဲ့ဒီအပြစ်ဖြစ်နေတဲ့အရာကိုဖယ်ဖယ်ပြထားရနော်အဲ့နောက်တော့လေးအစ်စ်တွေအစ်စ်တွေတော့လေးပြက်ကြတယ်ဆိုတာနေတော့တာပေါ့ဗျာနော်ပြက်တော့ဘူးဘယ်ပြန်လိုက်တာလဲအဲ့လိုဖြစ်တော့တာပေါ့နော်အဲ့တော့သူတို့ကတော့အဲ့ကျုပ်တို့လည်းပဲဒီလိုတခုပြောပြီးသူပြောတာလဲသူတို့ကဒီဘလက်ဘောက်ဆိုတဲ့ဟာမျိုးတွေပဲဟုတ်နော်အကျိုးတော်ဟုတ်တယ်တင်းညံခဲ့တာကောင်းတာပြောလဲညံခဲ့တယ်ဆိုးတာပြောလဲညံခဲ့တယ်ပုတ်တာပြောလဲညံခဲ့တယ်မဟုတ်တာပြောလဲညံခဲ့တယ်ဟုတ်တော့အဲ့လိုမျိုးလူညံခဲ့တာမျိုးနဲ့ပြန်ပြီးပြောလို့ဖြစ်တော့တာသူအဲ့လိုပြောတာပေါ့နော်အဲ့မင်းအဲ့ဒါအဆွဲမဟုတ်ဘူးဟုတ်တော့အဆွဲကိုအဆွဲလို့ပြောတာအဲ့ဒါကိုပြောတာမဟုတ်ဘူးဟုတ်တော့ပဋိစ္စသမုပ္ပါဒ်ကိုပြောတာဟုတ်ကဲ့ဟုတ်ပါဘူးဟုတ်စင်တော့ပဋိစ္စအဆွဲပြုပြီးတော့သမုပ္ပါဒဖြစ်ပွားတာ။ဟောဒါအဲ့လိုကြောင့်ဖြစ်နေအောင်ပဋိစ္စသမုပ္ပါဒလို့ပါဠိလိုခေါ်လိုက်တာပေါ့ဗျာနော်။အဲ့လိုဆိုတာပဋိစ္စအဲဖြစ်တယ်ဆိုတာကသမုပ္ပါဒ။ဟောဒီလိုဆိုတော့သမုပ္ပါဒဆိုတဲ့ဟာကဖြစ်တယ်ဆိုတဲ့ဖြစ်ပဲပေါ့နော်။အဲ့တော့သူကဘယ်ကနေလာပြီးဖြစ်တာလဲ။ဘုသူဖြစ်တာလို့ပြောကြချင်တော့ဆိုရအောင်ပေါ့။အဲ့ဘယ်ကနေရလို့ဆိုတော့ဘာလို့သိချင်လဲ။ရဲ့တရားနေပြီးကြည့်လိုက်လို့ရတာလားဒါကနေပြီးကြားလိုက်လို့ရတာလားအဲ့ဒါဟောတော့ထဲကိုသိတော့ဟုတ်ရတော့အကောင်းဆုံးတော့မမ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 မပြောတော့မတားတော့ဒီမှာပဲဗျာနော်ခုနကတော့လေးတင်းရဲ့ဘလက်ဘောက်ဆိုတဲ့ဟာလို့လို့ပြောပါဗျာနော်ခုနကကျွတ်ရဲ့ဟောတော့တရားခေါင်းကြီးရပါတယ်နော်အဲအဲ့လို့ဆိုတော့အာဟုကျွတ်ရနေပြီးတော့ချိန်ခါတော့ဘယ်နည်းအဒီဘယ်လိုကျတော့ခရတော့ညံနဲ့ဖွင့်နေတာတော့သူအစွဲနဲ့သူကနေပြီးနားမထောင်ပဲနဲ့တကယ်လူတွေရဲ့သိနိုင်တဲ့အနေအထားမျိုးနဲ့ပဲသိအောင်သင်စားလိုက်တဲ့အခါတော့အေးတို့မှာတော့သူအစွဲမရှိပဲနဲ့ကတော့တို့လှုပ်လိုက်တာတော့လှုပ်တယ်လှုပ်တဲ့အတိုင်းကတို့မစွဲဘူးဆိုရင်တော့လေအပြီးသွားမှာပေါ့အဖြစ်ပြီးပြီးသွားမှာပေါ့သူဖြစ်ပြီးမပြီးဘူးဒါတွေတော့နောက်တစ်ခါနောက်တစ်ခါပဲဖြစ်တာဒါမှမဟုတ်လို့အဲ့တော့ပြုလို့ခင်ဗျားတော့ဘယ်လိုပြောလို့ဆိုတော့အနုတရကိလေသာလို့ဘယ်လိုပြောရလဲပေါ့နော်။မှန်တော့ကိလေသာဆိုတဲ့စကားကစိတ်ကြီးအသေးပဲတော့မသိဘူးပေါ့ဗျာနော်။အသေးပဲမသိဘူးလို့ဆိုတာကတော့မဟုတ်တည်တဲ့အသာချက်ကြီးပေါ့နော်။အစွဲလို့ပြောရတာကျတော့ဘုလိုကတော့အစွဲပဲ။ဘုလိုစွဲပြောလို့ရှိတာကိုရှိတာတိုင်းပဲစွဲကြခဲ့တာပဲလို့ပြောอ่ะဟုတ်တော့မရှိတာကိုရှိတယ်လို့သာပြောလို့ဆွဲတာပြောတော့ဆွဲပေါ့နော်မဟုတ်တဲ့ဟာကိုဟုတ်တယ်လို့သူမှမိနေရတယ်တော့ဆွဲဟုတ်တာကိုဟုတ်တဲ့အတိုင်းသူမှမိနေရတယ်တော့ဆွဲမဟုတ်ဘူးပေါ့နော်အဲမျက်စိနဲ့ကြည့်တော့ငရေအကိုကတကယ်ဟုတ်တာမဟုတ်ပဲနဲ့လည်းပဲဟုတ်တယ်လို့ထင်တာလည်းရှိရပေါ့လားဗျာတကယ်ကြားတာမဟုတ်ပဲနဲ့လည်းကြားတာကြားတာဟုတ်ပါလေဆိုတော့ဆွဲတာလေကြီးသေးတယ်မဟုတ်လားဗျာအဲအဲ့ဒါကြီးကပါဆွဲပဋိသတ်ဓမ္မဆိုတာကအဲ့ဒီအစွဲကိုပဋိသတ်ဓမ္မပြောတာနော်ဘုဒ္ဓတော်ကဖြစ်သမျှတိုင်းဆွဲဆွဲပြီးတန်ခဲ့တာကိုပဋိသတ်ဓမ္မလို့ပြောတာဟုတ်ဘူးဟုတ်နော်ကောင်းတာကြီးလည်းဆွဲတယ်မကောင်းတာကြီးလည်းဆွဲတယ်ဟုတ်နော်ဒီလိုဒီဆွဲရတော့ဘုဒ္ဓတော်ကဆွဲတာတော့ဒါကတော့ရုပ်ရဲ့ဉာဏ်ပါပဲဗျာနော်အဲဉာဏ်မှဆိုလို့သိတဲ့သူတိုင်းမအောင်ခင်ရုပ်ရဲ့ဖြစ်တယ်ပါပါ။ဟောဒီပင်ဟာသိကြတာသိရပါဘော။သိပြီဆိုရင်အဲ့ဒီကလည်းအစီအရပါတာပေါ့တော့။ပါပါ။အဲ့ဒီအစီအရလည်းပေါက်ချိန်တယ်တော့လည်းပေါက်တာပေါ့တော့။ပါပါ။အဲပေါက်တဲ့အခါကျတော့လည်းအပင်ဖြစ်ချိန်တယ်တော့လည်းပင်ဖြစ်တာပေါ့တော့။ဒါကြတဲ့သူညံ့ပါလိမ့်မယ်ဗျာနော်။ပါပါ။အဲညံ့မှဟိုပဲဒါကြတဲ့အမှုမှုတွေပြောသေးတယ်ဗျာနော်။အဲညံ့မှနားချက်တို့ပါလို့ဆိုတော့ဒါကဘောပြုတ်ခါချောက်ပြောတယ်ဗျာနော်။ဒီမှာဆိုတာဖြစ်စီနေဖြစ်တာကိုဒီမှာပြောတော့ပဲဗျာနော်အဲ့တော့အဲ့လိုဖြစ်စီနေဖြစ်တာဆိုတော့ဒါပဋိသတ်သမုပ္ပါပြောတာလေကျတော့ဟုတ်တယ်သူတတ်ပြီးသိတာကိုယ်တိုင်ကမဟုတ်တာကိုသူ
ွားနေကြဟုတ်တယ်လို့သိသိရတယ်နော်အဲ့ဒါကိုအဝိဇ္ဇာလို့ပြောတယ်နော်အဝိဇ္ဇာမရှိတာလို့ပြောတာပေါ့နော်အဝိဇ္ဇာမရှိတာပေါ့သူတို့ကအဝိဇ္ဇာရဲ့အာယုကဟုတ်တော့သူသိတာကမဟုတ်တာကိုသိပြီလို့အဲ့မဟုတ်တဲ့ဟာကရှိပါမလားလေနော်ဟုတ်ရှိဘူးလို့ပြောတယ်တကယ်တော့အဲ့မရှိတာကိုတော့မှသူသိနေတာဟာရှိတယ်လို့သိတယ်လို့ပြောတော့ဒါသူတွဲနေတာလို့ပြောပါမှာတော့ตอนนี้มาอะไรอย่างเงี้ยเลยเนี่ยไอ้นี่แซ่တော့မဟုတ်တယ်ဆွဲကြီးပေါ့เนาะမဟုတ်တယ်ဆွဲဆိုတော့ဒါပဋိစ္စသမုပ္ပါဒ်ထဲဝင်မယ်ဆွဲလို့ပြောရမှာပေါ့เนาะအဲ့လိုမျိုးလို့ဒါဆွဲဆိုတာလေဆွဲဆိုတာเนี่ยတော့내ကိုဝင်ဝင်ပြီးတော့အပပြုတ်တယ်ဆွဲဟာเนี่ยမတူဘူးလို့ဆိုရကြအောင်ပေါ့เนาะမဟုတ်တာလည်းအပပြုတ်ရင်ပြပါဟုတ်တာလည်းအပပြုတ်ရင်ပြပါเนาะမျက်စိကမြင်တာမဟုတ်တာမြင်တော့အဲ့မဟုတ်တာပဲဟုတ်တော့ကအပတ်လုတ်လိုက်တော့ပါလားဟုတ်ပါဗျာမြင်ရမြင်တာဟုတ်တာမြင်ပြီလို့ရှိတော့ဟုတ်တာပဲကျတော့အပတ်လုတ်လိုက်ပါပေါ့နော်ဟုတ်ပါဗျာအဲ့လိုပေါ့အဲသူလူသားတော့အဲ့လိုမျိုးလိုလူကလည်းပဲသူကဘောကျင်စီကိုကြည့်တဲ့အခါမှာအဲဘောကျင်စီကမဟုတ်တာတွေလည်းမြင်နေကြပါနော်ဥမာလို့ကိုကြောက်ကြောက်နဲ့အဲသွားလာလှုပ်ရှားပြီးနေတယ်ဆိုရင်မလီတဆေကြီးမြင်လိုက်တယ်ဆိုတော့လည်းဖြစ်ကြတာဗျာနော်တကယ်ကတော့တဆေကြီးကပြင်မဲ့မရှိဘူးပြင်မဲ့မရှိပြီမလို့လည်းပဲအဲသူကောင်းနေတော့သူမြင်တဲ့အတိုင်းကတော့ဝင်တော့မှာလားဗျာဟောဒါလည်းအဲ့ဒါကြတော့အပြင်မဲ့ကသူမြင်တော့ခရေကမရှိတဲ့ဟာဖြစ်တယ်ဆိုရဲသူကောင်းနေမှာရှိတယ်လို့မြင်တယ်လို့ပြောနေတာကတော့ဆွဲမဟုတ်ဘူးမဟုတ်တာကြီးကတော့ဆွဲပါနော်ပါဗျာအဲဥပမာတချို့တရားထုတ်ကြတဲ့သူတွေကဘုရားကြီးကြွလာတယ်လေကောင်းကင်ကနေပြောဘုရားကြီးကြွားလာတကယ်တော့ဘုရားကြီးကြွားလာတာကတော့တကယ်မရှိဘူးတကယ်မရှိဘူးလို့သူကနေပြီးတော့အဲ့လိုပဲတရားတွေအားထုတ်တယ်ဆိုပြီးလှုပ်နေရင်းကနေပြီးတော့တကယ်ကိုယ်သူကြီးကိုဘုရားကြီးကြွားလာတယ်လို့ကမျက်စိနဲ့မြင်တယ်ဆိုပြီးတော့ဖြစ်ပြီပေါ့နော်ဖြစ်တော့လေအဲ့ဒီမြင်တာမြင်ပြီးသွားပြီဆိုရင်ဟောတော့ဆက်တေးမတတ်ခဲ့ဘူးခင်ဗျာဒါဆိုရင်တော့အဲ့ဒါဆိုရင်ဘယ်လိုပြောပါသွဲနဲ့ဒီအုံတော့တဲ့ကိုဝင်လာတဲ့ဟိုတခြားဒီဆိုတာလေးကိုကွဲအောင်ကြည့်ရတာလေးသူစားပြောနေတာဗျာနော်သူလိုတာကတော့မျက်စိနဲ့မြင်တော့ခဲ့ရမဟုတ်တာဖြစ်လို့မဟုတ်တာမြင်တာဖြစ်တယ်ပဲအဲ့ဒီမြင်ချက်ကိုအုံတော့ကနေပြီးတော့ဖတ်သားထားလိုက်တာတော့အဲ့ဒါဆွဲပဲဟုတ်တော့တကယ်မြင်စရာအတိုင်းမြင်ပြီးတကလားအုံတော့ထဲမှာအဲ့ဒီမြင်တဲ့အတိုင်းအုံတော့ထဲဖတ်သားထားတာတော့ဒါတော့ဆွဲမဟုတ်ဘူးပြောပါတော့เนาะအဲ့လိုမျိုးလို့ဒါပဋိစ္စသမုပ္ပါဒ်စည်းမှုပဲဘူးလို့ဆိုတော့ဗျာဆွဲမဟုတ်နေတာကလေအဲ့ပဋိစ္စသမုပ္ပါဒ်စည်းမှုဝင်နေတော့တကယ်မဟုတ်တဲ့ဟာကိုဆွဲတာဗျာเนาะအဲ့တော့ဒီပဋိစ္စသမုပ္ပါဒ်မှာဘယ်ကနေစလိုက်လဲဆိုတော့အဝိဇ္ဇာစလိုက်တာဟုတ်လားမသိတာလို့ပြောတော့မှာမသိတာစင်သိမနေနဲ့လေเนาะမသိမှမသိပါဘူးဆိုတော့သိမနေနဲ့ပြောဟာသိတယ်သိတာပေါ့မဟုတ်တာသိတာနော်ဟုတ်တာသိရတယ်သူအားနေပြီးတော့မဟုတ်ဘူးလို့လည်းမသိရဆိုတဲ့ခါကျတော့ဟုတ်တာသိတယ်လို့သူထင်တာမဟုတ်လားဗျာဟောအဲ့ဒါပါဆွဲလို့ပြောတာနော်အဲ့လိုမျိုးလို့အဲဆွဲပြီးရှိလည်းမရှိပဲနဲ့ဆွဲပြီးမဟုတ်တာကြီးကိုဟုတ်တယ်လို့ဆွဲပြီးလို့ဆိုရင်အဲ့ဒီအဆွဲကိုသူအားနေပြီးတော့တေယုတ်ပေါ်ပြီးလှုပ်ဆောင်ခြင်းနဲ့အားရင်နဲ့ထွက်လာမှာပေါ့အာဟောအဲ့ဒါဆိုရင်တော့အပြောလေးအလုပ်ဒီနေရလဲလုပ်ပြအောင်တော့ပါနော်အဲ့ဒါကင်္ခါရပေါ့ကွာနော်ကင်္ခါရလည်းအစွဲကြီးကနော်သူလိုတာတော့ကင်္ခါရဆိုလို့မလို့သူပြောတာတွေဟာဒီငါပြောတာတွေဟာကင်္ခါရဆိုအဲမဟုတ်တာပြောပါကင်္ခါရဟာကွာနော်ဟုတ်တာပြောရင်တော့လည်းကင်္ခါရမဟုတ်ဘူးလို့ပြောပါမှာနော်အဲ့ဒါဆိုတော့ဝိကင်္ခါရလို့ပြောပါမှာနော်အဲသူကမဟုတ်တာမြင်ထားလို့ရှိရင်အဲ့လှုပ်တဲ့အခါကျတော့လည်းဟုတ်တာကိုလှုပ်ပါမလားဗျာမဟုတ်တာအဲ့ဒီမဟုတ်တာလုတ်တာကလည်းဟုတ်တာလုတ်တာကတော့သင်္ခါရပဲပေါ့နော်တကယ်လို့ဟုတ်တာကိုလုတ်ရင်တော့သင်္ခါရဖြစ်ပါမလားဗျာဟုတ်တော့အဲ့လိုပဲအဲမျက်နှာအနေထားချိုးထားတယ်အဲသူရဲ့အတိအမှားနေဆိုရင်အဲ့ဒီမှားတာအတိုင်းမကျေနပ်စရာကြီးကိုသူကနေတွေးနေရပြီဆိုရင်မျက်နှာအနေထားဟောတကယ်တော့အဲမဟုတ်တဲ့မျက်နှာချူချူနေပြီပေါ့နော်ကဲအဲ့ဒါဆိုလို့ရှိရဲအဲ့ဒါကိခါတာပဲကြာနော်က
တကယ်တော့ဟုတ်တဲ့အတိုင်းထွာတိုင်းဥပါရုအမတန်ကိုရူရှာဆက်စုဆရာကောင်းတဲ့အဲ့ဒီသလိပ်လေးကြီးကြီးကိုဒီဟုတ်တယ်ကြီးတွေ့တယ်လို့ဆိုရှင်မျက်နှာတော့ပြတ်သွားတော့ပေါ့နော်အဲ့ပြတ်သွားတဲ့ဒါကတော့အာယုဘကိုတကယ်ကြီးတာသူတို့ဟိုနောက်ထဲကိုရောက်သွားတဲ့အခါကျတော့သူတို့ဟိုနောက်ထဲမှာအားဒါရဲ့တော့ရူရှာကောင်းနေဖြစ်ပြီးရူရှာတဲ့ဟိုကအဖြစ်ဖြစ်သွားတာပေါ့လေအားဖြစ်သွားရင်တော့မျက်နှာပြတ်သွားတော့ပေါ့နော်အဲအဲ့ဒါတော့သွေးနဲ့ပြတာဟုတ်ဘူးလို့ပြောပါတော့နော်တကယ်ယွံစရာမလို့ယွံတာဟုတ်တော့နော်အဲလို့ပြောပါပေါ့အဲ့တော့သူလူသားတော့ဖြင့်ဒီပြုတ်လောက်တာတော့မှလည်းပဲအဲအစွဲနဲ့ပြုတ်လောက်တာအစွဲမဲ့ပြုတ်လောက်တာရှိပါပေါ့နော်အဲပြောဆိုတာတွေနေထိုင်တာတွေလည်းအစွဲနဲ့ပြောဆိုနေထိုင်တာအဲအစွဲမဲ့ပြောဆိုနေထိုင်တာနှစ်မျိုးရှိပါနော်အဲလို့ဆိုတော့လည်းပဲဒါအဲ့လိုအဲ့တဲ့ပြောဆိုပြီးပြုလုပ်ပြီးနေထိုင်ပြီလို့ဆိုတော့အဲသူ့ရဲ့ပြောဆိုပြုလုပ်နေထိုင်တာကလည်းငါထပ်ပြီးတော့ဟိုတော့ထဲရောက်နေပါလေနော်ရောက်ပြီလို့ဆိုရင်တော့အဲ့ဒါဘာဖြစ်မလဲဆိုတော့ဝိညာဉ်လို့ဆိုတဲ့ဟောသိရဖြစ်လာတာဟုတ်တော့ပဲနော်ဘာလို့ဆိုတော့အစွဲနဲ့ပြောဆိုပြုလုပ်နေထိုင်တဲ့အတွက်ဖြစ်တဲ့ဝိညာဉ်ရလည်းပဲတကယ်ဒါမရှိဝိညာဉ်မဟုတ်ဘူးလို့ပြောရပါတော့နော်အစွဲဝိညာဉ်လို့သူပြောရပါတယ်နော်အဲဝိညာဉ်ရဲ့နာယုတ်ရဲ့သလာယရဏရဲ့ဖတ်တာရဲ့ဝိဒနာရဲ့လို့ဆိုတဲ့ဓာတ်ချက်ပေါ့ဗျာနော်ဝိညာဉ်ရဲ့နာယုတ်ရဲ့သလာယရဏရဲ့ဖတ်တာရဲ့ဝိဒနာရဲ့ဒီချက်ဓာတ်ချက်ကပြောလို့ဆိုရင်တော့ဒါဆွဲနှစ်ဖြစ်ချက်ဓာတ်ချက်ပါပဲဗျာဆွဲနှစ်ဖြစ်ချက်ဓာတ်ချက်ပဲတကယ်အဖြစ်မှန်နဲ့ဖြစ်ချက်ဓာတ်ချက်မဟုတ်ဘူးဟုတ်နော်အဲဘာဖြစ်လို့လဲဆိုရင်တော့မဟုတ်တာလုံးလို့ပေါ့လို့ဖြစ်နေတဲ့အဖြစ်ဝိညာဉ်ကလည်းမဟုတ်တဲ့ဝိညာဉ်နာယုတ်ကလည်းမဟုတ်တဲ့နာယုတ်သလာယရဏကလည်းမဟုတ်တဲ့ဖြစ်စီနာနာချာကိုဆိုတဲ့သလာယရဏပေါ့နော်အဖတ်တာဆိုတဲ့အဲ့ဒီသလာယရဏဆိုတဲ့မျက်စီနာနာချာကိုဟောပါထင်လာတဲ့အာယုတွေအဲဒါဒီမဲ့တော့မျက်စီကမှမဟုတ်တဲ့မျက်စီမဟုတ်တဲ့နာဖြစ်နေပြီလေထင်လာတဲ့အာယုကလည်းပဲဟုတ်တဲ့မျက်စီဟုတ်တဲ့မျက်စီဟုတ်တဲ့ချာချာဖြစ်ပါတော့ပါဗျာဟုတ်ပါဘူးဟုတ်တွေ့ရှိဖြစ်နော်အဲ့ဒါလည်းမဟုတ်တဲ့တွေ့ရှိဖြစ်တာအတားပါတော့အဲ့ဒီဘုရားအတွေ့အထိဖြစ်လို့ပြန်တော့ဘာမှခံစားဘူးမအောင်နေတယ်သူလည်းခံစားရတာပဲဗျာနော်အချက်သက်ကြီးခံတာပဲသိရဲ့ပြင်မယ်အော်အဲ့ဒါကြီးကလည်းအားလုံးလို့ပြောလို့ရှိရင်ဒါလည်းမဟုတ်တဲ့ခံစားချက်ပဲဗျာနော်အဟုတ်တယ်ကြီးကတော့လူလောကမှာဒါဟုတ်ကျွတ်တို့ဗျာတော့သိသိထားကကလေးနဲ့အဝိဇ္ဇာနဲ့စပြီးသူကြည့်လိုက်တာဗျာနော်အဲ့လိုကြည့်လိုက်တဲ့အခါကျတော့ဒီဟုတ်ပါတယ်သူကတော့အစွဲနဲ့အစွဲမဲ့ဒီဖြစ်ရတယ်ပေါ့ဗျာနော်အစွဲနဲ့ပြုတ်လောက်တာရဲ့အစွဲနဲ့ဖြစ်တာရဲ့ဆွဲကြောက်ဖြစ်တာရဲ့ပေါ့နော်အစွဲနဲ့ပြုတ်လောက်တာရဲ့အစွဲမဲ့ဖြစ်သွားတာရဲ့ပေါ့နော်ဟောအဲ့ဒါကိုပြုလို့ဗျာခွဲခြားပြီးပြီးသွားပါဗျာနော်အဲ့လိုအစွဲနဲ့ဖြစ်တဲ့ဟာဆိုလို့ရှိရင်ကတော့အာသင်္ခါရဝိညာဉ်နာယုတ်သလားရဲ့ကဖတ်တော့နေတော့ဒါလေးဟုတ်တော့ဟောဘာလို့ပြောလဲဆိုတော့ဥပါဒာနဲ့ခန္ဓာပေါ့ဗျာအဲ့ဒီရဲ့အဲ့ထဲမှာပါတဲ့ရုပ်တွေလို့ဝေဒနာတွေလို့ဒိဋ္ဌာတွေလို့သင်္ခါရတွေလို့ဝိညာဉ်တွေလို့ခန္ဓာတွေလို့ပြောရတာဟုတ်ရဲ့နော်လူပါရှိနေတယ်အဲ့ဒါတွေပေါ့ပါဖြစ်တာဆိုတဲ့ခါကျတော့အဲ့ဒါတွေကအသွေးခန္ဓာတွေပေါ့သူပြောတော့ခါကျတော့နော်တကယ်တော့သူတို့အဲသိတာတိုင်းဟာအသွေးနဲ့ရေမဟုတ်ဘူးဟုတ်ပါတော့အဲပြရတဲ့ကတော့အစွဲတဲ့ရေမဟုတ်တယ်လို့အဲလိုပဲဖြစ်တဲ့ကျုပ်တို့ဒီယုတ်ဒီနန်းနေရာလည်းပဲအကုန်လုံးကတော့အစွဲနဲ့ရေမဟုတ်ပြတော့သူ့ရှိတိုင်းဖြစ်တာပဲရှိတာပေါ့နော်အဲလိုပဲမျက်စိနားရင်နားရင်ရှားရင်ကိုယ်ရင်နဲ့အဲတွေ့ထိအာယုတွေကိုတွေ့ထိရတယ်လို့ပြောတယ်အစွဲနဲ့ရေဒီကမဟုတ်ဘူးပြတော့အဲနောက်တစ်ခါခံစားရတာလည်းပဲအစွဲနဲ့ရေခံစားရတာမဟုတ်ဘူးလို့ပြောကြတယ်နော်တကယ်အရှိတိုင်းခံစားရတာလည်းရှိတယ်ရှိတိုင်းဒီတွေ့ရမြင်ရသိရကြားရတာတွေရှိတယ်ဟုတ်တော့အဲရှိတိုင်းတခါလဲမြင်တတ်ကြားတတ်တွေ့တတ်တယ်ဒါလည်းမျက်စိနားနာစာကိုယ်တွေလည်းရှိတယ်ဟုတ်အဲအဲ့လိုတွေကျေလွားတယ်တော့သိရမယ်ဗျာနော်အဲ့တော့ပဋိစ္စသမုပ္ပါဒ်ထဲပါတဲ့ဝိညာဉ်နဲ့ယုတ်သလိုက်တာဖတ်တော့ဝိတ္တာလို့ဆိုတဲ့ဒီချက်၅ချက်ကတော့ဒါတော့အစွဲရဲ့အကျိုးတွေပဲအစွဲအပြုလို့ပြောဆိုမှုနေထိုင်မှုရဲ့အကျိုးတွေပေါ့နော်အဲအဲ့လိုမျိုးလို့ကျွတ်တို့ပြတော့
သိသိသာသာနဲ့အတွေ့အခေါ်တွေမိသွားတာဗျာနော်အဲအဲ့လိုဆိုတော့လေသူကခံစားရပြီလို့ဆိုတော့ခံစားရတဲ့သူကတော့ခံစားရတာကိုကြိုက်ပြီလို့ဆိုရင်လည်းဒုလားမှုတွေဒါဖြစ်မှာပေါ့နော်မကြိုက်ဘူးလို့ဆိုလို့ရှိရင်လည်းညှဉ်းဆဲမှုတွေဒါလုံးမှာပေါ့နော်ဟောတဏှာတို့အဲဒေါသတို့လောဘတို့ဖြစ်တော့တာပေါ့နော်တဏှာတစ်ခုရဲ့တော့မဟုတ်ဘူးပေါ့နော်ဟောအဲ့လိုပဲအဲအဲ့လိုမျိုးလို့ဖြစ်တော့တခါထပ်ပြီးတော့ဒါဟိုပဲသဘောတလဲလဲလဲပြန်လဲအောက်ပြေးနေတဲ့ခါကျဥပါဒဏ်တွေဖြစ်ကြရောနော်အဲ့ဒါပါကြည့်ရတာပြန်ဖြစ်တာနော်အဲ့တော့ဒါဟိုကျွတ်ကလူတွေထက်မယ်ဆိုရင်နည်းနည်းအထက်ခက်တယ်လို့ဖြစ်တယ်နော်တကယ်တော့အထက်ခက်တယ်လို့ဖြစ်တာဘာလို့ဆိုတော့ဥထောက်ရဲ့အလုံးလုံးကိုမသိဘူးလို့ပြောကြတယ်နော်သူကတော့ဥထောက်ရဲ့အလုံးလုံးကိုသိလာပြီလို့ပြောကြတော့ကျွတ်တို့ဒီမျက်စိမျက်ကိုမျက်စိမှာအချင်းတစ်ခုလားထင်တယ်ဆိုရင်ရည်ကြီးလည်းရုပ်ပဲဗျာတော့အရှင်းကလည်းရုပ်ပဲမဟုတ်လားဗျာဒီရုပ်နှစ်ခုထိခတ်လိုက်တဲ့အခါမှာအဲ့ထိခတ်တာလေးရည်တူပြီးသွားတာပေါ့ဗျာအဲ့ထိခတ်တာကိုဖတ်ထားတဲ့အဲဒီသူ့ရဲ့အဆက်ဖြစ်တဲ့လက်ခံထားတဲ့ဘုန်းတော်ကသူလည်းရုပ်ပဲဗျာတော့ရုပ်ပဲလို့ဆိုတော့ဒီမျက်စိနဲ့ဘုန်းတော်မျက်စိနဲ့အခင်းနဲ့ထိခတ်လိုက်တာဟာကဟောကျွတ်တော်ဘုန်းတော်ထင်မှာသွားပြီးတော့အဲ့ထိခတ်တာလေးကိုอ๋อบาดาဖြစ်ပြန်တော့ဗျာเนาะอยุบาดาဖြစ်သွားတာပေါ့เนาะยุบเปียวแล้วဖြစ်သွားတာပေါ့ဗျာเนาะအဲ့လိုပဲနားနဲ့အတားနဲ့အတားကလည်းပဲยุบပဲဗျာเนาะနားကလည်းยุบပဲအဲ့ยุบတစ်ခုဖြည့်တက်လိုက်တဲ့အခါမှာတော့အဲ့ဒီသတ္တာရဲ့ဒီဖြည့်ကြံခဲ့တဲ့အရာကဥတော့ဟုတ်ဘူးเนาะအဲ့ဒါကြီးကတော့အရှိတွေပေါ့ဗျာเนาะအဲ့ဒါကတော့သင်္ခါရမဟုတ်ဘူးဝိသေခါရပြောပါတော့เนาะအဲ့လိုဆိုတော့အရှိတွေကိုသင်တာဘူးဗျာခုနသင်္ခါရဆိုတာကအဲမရှိတဲ့ဟာကိုသိပြီးတာကသူကနေပြီးတော့ပြုလုပ်တာတွေကိုဒါလည်းပြုလို့ပြောဆိုနေထိုင်တာတွေကိုဒါလည်းသင်္ခါရပြောတာဘူးဗျာเนาะအဲ့ဒီလိုမျိုးလို့ယူတော့ဟိုနောက်ထဲမှာမရှိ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 အဲပြောတာပြုတာနေတာလုပ်ရင်တော့အဲ့ဒီပြောတာပြုတာနေတာ ਨੇ ပြောတာပြုတာနေတာကိုသင်္ခါရတဲ့အာယုန်တွေကဒါလည်းယူတော့ဟိုနောက်ထဲမှာအဲ့ပြောလဲဖြစ်ပြီးကြံခဲ့စီတာဟုတ်ကြတော့အဲအဲ့ဒီဟာကိုသူတို့ရုပ်ပစ္စည်းအနေနဲ့အတော့ကိုမသိနိုင်တဲ့အနေအထားပဲဗျသူတို့ရဲ့ဘုရားခေတ်ဆိုတော့သိကိုလဲရှင်းကြလောပြီးနေပြီလို့ဆိုတော့အဲ့လိုကတော့ပေါ်ကိုမပေါ်သေးတဲ့အရာပဲဗျနော်ဘုရားကတော့အမှန်တန်ကိုအတိတရားတွေနဲ့ကွအောင်ပြီးတခါလာဆက်ဆက်ကနေပြီးတော့အချက်လက်တွေကိုတော့ချက်ပြီးတခါလာသူတော်ယူနိုင်လို့ဒါလည်းဒါအစွဲဖြစ်တဲ့ပရိသတ်ဘုရားကဟုတ်တယ်ခင်ဗျာเนาะအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ဒီပဋိစ္စသမုပ္ပါဒ်နဲ့ပဋိစ္စသမုပ္ပါဒ်ဟုတ်တယ်တကယ်သမုပ္ပါဒ်ဟောရတော့ဟောအဲ့ဒါကိုယူတော့နေပြောဆွေးနွေးနိုင်ရမယ်လို့ပြောပါတော့เนาะအဲ့ဒီပဋိစ္စသမုပ္ပါဒ်ကိုသူတော်တော်ကြီးကိုဆွေးနွေးနိုင်သွားပြီဆိုတဲ့ခါကျတော့အဲဒီကံတွေဟာပြုပြီးပြည့်သွားတာပေါ့ဘူးပြုပြီးတော့ဝိပ္ပတိဖြစ်နေအဲဘုန်းတော်မှာချင်းညာနေတာ။ဟောမြင်တာလဲကိုပါဇက်နဲ့ပြောတာလဲပြောတာတိုင်းဟောဘုန်းတော်ထဲမှာချင်းညာနေတာနော်။ကိုပြောရတာနဲ့မထင်ဘူးဆိုတာမရှိဘူး။ဟုတ်နော်။ဥပါဒုမဲ့ဒီသားတစ်ချောင်းကိုဒီတယောက်ကနေလို့ဓာတ်နဲ့ခိုးလိုက်တာ။ဓာတ်နဲ့ခိုးလိုက်လို့ရှိရင်ဓာတ်နဲ့ခိုးလိုက်တာပြီးသွားပြီလို့ပြောပါတော့နော်။အဲတိုင်းသူပြီးသွားပြီလို့ပြောပါတော့။ဒါပေမဲ့ပြီးသွားပြီဆိုရင်လို့လည်းပဲတကယ်တော့ခုတ်တဲ့အရာကြီးကဒီရောက်ကြီးတော့ပြတ်ချင်နေတာလို့တဝက်တစ်ပြတ်ဒီဓာတ်တရားကြီးဖြစ်ချင်နေတာလို့ဖြစ်ပါပဲမဟုတ်လားဗျာတော့သူတို့ဒီကလည်းပဲဒီစိုးတစ်ခုကိုပြောပြလိုက်တယ်လို့ပြုပြလိုက်တယ်လို့နေပြလိုက်တယ်လို့လို့လို့ရှိရဲ့အဲပြောလိုက်ပြုလိုက်နေလိုက်တဲ့ဟာအုံတော့မှာဒါပဲဖြစ်ချင်နေတာပဲပေါ့နော်အဲတော့ရုပ်ပြောင်းလဲမရှိပဲနဲ့ရတော့ဒါမဖြစ်ဘူးလို့ပြောကြလို့နော်အဲ့ဒီရုပ်ပြောင်းလဲကနေမှနောက်တစ်ခါအဲ့ဒီဟာကိုနောက်ထပ်သိတစ်ခုနဲ့တခါထပ်ပြီးတော့ဒီရုပ်တွေကိုမှုလိုက်တယ်ပေါ့ဗျာเนาะမှုလိုက်တဲ့အခါကျမှဩဒါကတော့အဲ့ဒါလှုပ်ရှားတာရဲ့ဖြစ်ပဲလို့ဆိုတာမျိုးလို့လို့ပြန်ပေါ်တာပေါ့ဗျာเนาะအဲကျုပ်တို့ဖုန်းထဲမှာအတန်တော့တွေ့ထားတယ်ရုပ်တော့တွေ့ထားတယ်ဒီတွေ့ထားတဲ့အတန်တို့ရုပ်တို့ဘုရားမပေါ်ဘူးလို့ဆိုရင်တော့လည်းမပေါ်ဘူးပေါ့ဗျာเนาะပြန်ပေါ်လိုက်ရင်တော့အဲ့ဒီရုပ်တွေကလည်းပေါ်လာပါမလားအဲ့ဒီအတန်တွေကလည်းပြန်ပေါ်လာအဲ့လိုမျိုးလိုရကျွတ်တော့ဟိုနောက်ကလည်းပဲအဲ့တိုင်းပဲအဲပြောတော့ဟာတွေကတော့ဟိုနောက်ထဲမှာဖြေးညံနေတယ်ပြူတော့ဟာတွေကလည်းပဲဟိုနောက်ထဲမှာဖြေးညံနေတယ်
ေတာထိုင်တာမျက်နှာအနေထားချိုးပြတော့လည်းပဲအဲဒီချိုးပြချက်တွေကလည်းဘုရားထံမှာသိဉာဏ်နေတယ်အဲ့ဒါတွေကိုကျွတ်သွားနေပြီးပြန်ပြီးအတွေးလို့ဆိုတဲ့ဟာတစ်ခုနဲ့ပြန်ပြီးတော့ထိတာလိုက်တဲ့ခါကျတော့ဒီသိဉာဏ်ခဲ့တဲ့အပြောပြုအနေနဲ့လည်းထွက်လာမှာဟုတ်တာလေဟောပြန်ထွက်လာအဲ့တော့အဲ့ဒီသိဉာဏ်ခဲ့လို့ထွက်လာတဲ့သိဉာဏ်ခဲ့တာတွေကတော့အတုတရားတွေဖြစ်နေတယ်ပြောပါပေါ့ဗျာနော်ဘာလို့ဆိုတော့ဒီ ਉਹ တဲ့မှာကျွတ်တော့တွင်ထားတယ်ဆိုရင်မဖွင့်လည်းပဲအသာရှိနေတယ်ဟုတ်တော့ပါเนาะအသာရှိနေတယ်လို့ပြောရတာပေါ့เนาะအာကဘာအယုတ်တွေလည်းပဲရှိနေတယ်ဒီကတော့အယုတ်ကပေါ်လို့လာလို့ဆိုရင်သူ့မဖွင့်လို့ရှိရင်မပေါ်ပါဘူးဗျာเนาะဒါအိတ်နေတယ်လို့ပြောရမှာပေါ့ဗျာဒီအယုတ်တွေဒီခုံးထဲမှာအိတ်နေတယ်အဲဒီအသာနေလည်းပဲအဲဒီခုံးထဲမှာအိတ်နေတယ်ဟောအဲ့လိုမျိုးလို့ပြောရတာပေါ့ဗျာเนาะဒါရီကကွာအမှန်နေလားလို့မေးလို့ရှိရင်အားရပေါ့ဗျာနော်ခုနကတော့အဲဆွဲပြီးမှလုပ်တဲ့အလုပ်တွေဘူးဗျာဆွဲပြီးမှပြောတဲ့ပြောတွေဆွဲပြီးမှနေတဲ့အနေတွေဆိုတော့အားရပေါ့နော်အဲ့ဒီအားရတွေကိုအဲအကုန်လုံးသိထားလိုက်တယ်ဥဒ္ဒတဲ့သိထားတယ်ဆိုတော့ဒါအနုတ္တိယကိရိတာတွေလို့ပြောကြပါဘူးနော်အမှန်နေဘူးလည်းပဲကျွတ်တော့ဥဒ္ဒတဲ့မှာသိထားပါပါဗျာနော်အဲဘယ်ဟာနဲ့ဘယ်ဟာနဲ့ဆိုရင်တော့ဘာလို့ဟိတက်တယ်ဆိုရင်စားတော့ဘလောက်ပဲဆက်ရမှာကြီးရတော့ဘလောက်ပဲထည့်ရမှာဟုတ်ပြီနော်အဲ့လိုပဲရေရတော့ဘလောက်ပဲထည့်ရမှာစားကြည့်ပြအဲ့လိုမျိုးလူတွေပြီးတဲ့အခါကျတော့စားကြည့်လိုက်တဲ့အခါကျတော့ဒီထည့်ရတော့ကိုဖြစ်ပြေတယ်ပေါ့နော်ငါလည်းမကဘူးပေါ့လည်းမပေါ့ဘူးပေါ့ဗျာနော်အဲ့အဲ့လိုမျိုးလူဖြစ်ပြီဆိုရင်ဒီထက်တဲ့ဟာနဲ့စားလင်းပြီးတော့ဒီရင်ထဲမှာထည့်တဲ့အရာတွေနဲ့စားလင်းပြီးတော့ထည့်တော့ကြရဦးတော်ထဲမှာထည့်သွားပြီပေါ့လားအဲ့တော့ဦးတော်ထဲမှာထင်းကြံတဲ့ထင်းကြံခဲ့ပဲသူ့ကိုအနုတ္တိယကြီးလေတာလို့ပြောပါလားလို့ပြောတယ်သူ့တော့ဟုတ်တော့တဲ့ထင်းကြံခဲ့ပြီပဲအနုတ္တိယလို့ပြောရအောင်ဟုတ်ပါတော့ဘာလို့ကြီးလေတာမှမဟုတ်တာဟုတ်တော့ဒါသားထဲတာကသားထဲတင်နေလို့ထဲတော့ဒီထဲတာလည်းဒီထဲတင်နေလို့ဒီထဲတာတော့တကယ်လို့ပါအဲဒီဟိုရဖြစ်တဲ့ဟာတွေချင်းတဲ့ဟာတွေတို့တတ်တဲ့ဟာတွေတို့ဖြစ်နေသွားတော့ကြာတကယ်လို့ကြီးမပါဘူးဆိုရင်ကြီးရဲ့စိတ်နာသိတာမပါလို့ရှိရင်တော့အဲ့ဒီအချင်းကလည်းသိမပြေဘူးဗျာနော်အဲ့ဒီအသက်ကလည်းသိမပြေနိုင်ဘူးဗျာနော်အဲ့လိုပဲစားထည့်တယ်ဆိုတာလည်းစကားထည့်တာမဟုတ်ပဲဗျာနော်ဟောစားတာတွေများလို့နေရင်အဲ့စားတာကိုလည်းကြောက်တယ်ချင်တာတွေများလို့နေရင်အဲ့ချင်တာလည်းကြောက်တယ်ဟုတ်လားဗျာအဲ့တော့သူ့အဲ့ဒီအရာတွေလျော့သွားအောင်တို့ဒါတို့ထည့်လိုက်တာဒါဆိုအမှန်တိုင်းထည့်တာပေါ့ဗျာနော်အမှန်တိုင်းထည့်ဟောစားတဲ့အခါကျတော့လေဒါတော့သိမယ်ဟာဒီရင်းလေးရတော့ဗျာတော်ပဲလို့ဖြစ်သွားတယ်အပြစ်သားကြီးစေတာအစွဲမဟုတ်ဘူးလို့ပြောပါပါတော့အစွဲမဟုတ်တော့ဘာလဲလို့မေးလို့ရှိရင်တော့အမှန်လို့ပြောပါပါတော့အဲ့ဒီအမှန်ကြတော့အမှန်ဆွဲတာပါတော့အဲ့ဒီအမှန်ဆွဲတာကြတော့ဘာလို့ပြောပါလဲပညာလို့ပြောပါဗျာနော်ပါပါဗျာဒါပညာအနုတ္တိယလို့ပြောပါပါတော့ဩကိရိတာအနုတ္တိယမဟုတ်ဘူးနော်အနုတ္တိယကိရိတာမဟုတ်ဘူးဟုတ်နော်အဲ့တော့နေတာပဲဟုတ်နော်အဲ့နေတာဖြစ်ပြီမယ်အဲ့နေတယ်ဆိုတော့ဥတော်ထဲမှာတော့ရှိနေတာဗျာနော်သူ့အုံတော်တဲ့ဟာပြန်မနှိုးလို့ရှိရင်ပြန်နှိုးလဲဆိုတာမြေမအာယုတစ်ခုနဲ့နှိုးရတာပေါ့ဗျာ။ဟုတ်ပါဗျာ။မြေမအာယုတစ်ခုကိုရလိုက်တဲ့အခါမှာအုံတော်ထဲကိုထည့်လိုက်တဲ့အခါကျတော့အဲ့ဒီအုံတော်ကပြန်နှိုးလာပါဘူးဗျာ။နော်။အဲ့ဒီအုံတော်ကပြန်နှိုးလာတဲ့အခါကျတော့ဟောထပြီးတော့ပရိယုဌာဏဖြစ်လာတာပေါ့ဗျာ။ဟုတ်ပါဗျာ။အဲ့ဒီပရိယုဌာဏဖြစ်တာပေါ့။အဲ့ဒါကြောင့်လည်းကိလေသာချင်ရှိတော့လည်းပဲသူ့ပရိယုဌာဏကိလေသာလို့ပြောရတာပေါ့ဗျာ။နော်။သူ့ကတော့ပရိယုဌာဏမဟုတ်ဘူး။ဟုတ်နော်။အဲပညာပဲဗျာနော်အဲအဲ့လိုဖြစ်တာပေါ့နော်အဲ့လိုပညာဆိုတော့သူ့တော့ဘယ်လိုပြောရမလဲဆိုတော့ပရိယုဒ္ဓါရမဟုတ်ဘူးလို့ပြောဘာလို့ပြောရမလဲလို့ဆိုတော့သမထလို့သူပြောပါပေါ့နော်ဩသမထအမှားသားပေါ့နော်အဲ့ဒီကနေနောက်ကြပါအဲ့ဒီသမထကနေဆိုတော့တကယ်ကိုထကြွလာပြီလို့ဆိုတဲ့အခါကျတော့အာဘာဖြစ်လဲဆိုတော့တကယ်အမှန်အတန်လုံးရကိုဆက်လာပြီလို့ဆိုတဲ့အခါကျတော့ဩဒါကတော့တရားဖြစ်သွားပြီလို့သူပြောပါပေါ့အဲ့တော့ပြောလို့ဆိုရင်တရားရဲ့မတရားရဲ့ဆိုတာကပရိသတ်သဘောနဲ့သိလို့ရပါဗျာနော်ပရိသတ်သဘောနဲ့သိလို့ရတာပြောသိမှုရတာတော်တော်ကိုခဲနေလို့ပြောကြတယ်နော်တော်တော်ကိုခဲနေလို့ဆိုတာကဘာလို့ကျွတ်တော့ဟုတ်တော့မသိလို့ခဲတာအဲ့လိုပြောတော့ပါပါနော်ဟုတ်တော့မသိလို့ခဲတာဆိုတဲ့ကညာဟုတ်တော့ကိုအတရာသိလာပြီလို့ဆိုရင်တော့ဩပြမတာကိုသူယူထားတာဆိုတော့အဲ့ပြမတာဝန်ယူတဲ့ညာကိုကိုကနေပြောင်းနေတဲ့အခါကျတော့ဘယ်သူလဲလက်ခံပြီးတော့ကိုလောမယ်မ
ိဖြစ်နေတယ်ဗျာနော်အဲ့လိုဆိုတော့အနုပြကိလေသာဆိုဒီဆွဲပြီးလုပ်တဲ့ဟာတွေဆိုရင်ဆွဲပြီးလုပ်တာကြောင့်မလို့လုပ်ပြီးရဲ့အနုပြဖြစ်ကြတယ်ပါပဲပြုတော့နေပြီးတော့ဆဲပြလိုက်တယ်ဗျာစိတ်ထိုးလို့ငေါက်ပြလိုက်တယ်ဗျာအဲ့ငေါက်ပြလိုက်တာဆဲပြလိုက်တာကဆဲပြီးပြီးသွားတော့မဟုတ်ဘူးငေါက်ပြီးပြီးသွားတာမဟုတ်ဘူးအုံနောက်ထဲမှာပြန်ခဲ့ဘုရားရှင်တော့အနုတရဖြစ်ပြီလို့ပြောကြတယ်ပေါ့နော်အဲအဲ့ဒါဘာဖြစ်လို့ဆိုဒီအနုတရကနိုးလာဘယ်လိုတော့မလုပ်ဖြစ်တော့နောက်ထပ်ဆင်းရဲအာရုံတစ်ခုတော့မတွေ့လိုက်နဲ့နော်တွေ့လိုက်လို့ရှင်ကတော့ဓာတ်ဆဲခြင်းနဲ့စိတ်ကြံနေဒါယုတ်ကန်ထလာတော့မှာနော်ဒါဒီအုံနောက်ကိုနိုးလိုက်တာပဲဗျာနော်အဲယုတ်ကန်ထလာပြီးသွားပြီဆိုရင်တော့တကယ်ပဲသူကော်ထုတ်ပြီးတော့ဆဲလိုက်တာမျိုးလုံးပါပဲမဟုတ်လားဗျာအဲအဲ့ဒါဆိုရင်တော့ပရိယုဒ္ဓါဝိတိတ်ကမကိလေသာပြန်ဖြစ်သွားပြန်နော်။အဲဝိတိတ်ကမကိလေသာရဲ့ပရိယုဒ္ဓါကိလေသာရဲ့အနုတ္တိယကိလေသာရဲ့ဒါဟာနားလည်ဖို့ရတယ်တော့ဘူးခဲနေလို့ပြောကြတယ်။အနုတ္တိယဘယ်နှထားမယ်ကိုမသိဘူးဖြစ်နေတယ်ဗျာနော်။အဲအဲကြောင့်မလို့လူတွေအားတော့ပြင်းတရားပြောင်းကြတယ်လို့ပြောကြတယ်နော်။သူတို့ပြောတော့ဗျာတရားဖို့နိုင်တယ်လို့ဆိုတာဒီအချက်သုံးချက်ကိုသူသိရပါလေဗျာနော်။ဒီအချက်သုံးချက်သိတယ်ဆိုတော့သူကတော့တရားတွေကပဋိသတ်သဘောပါထွက်တယ်ပဲပေါ့နော်တရားတွေကတော့ပဋိသတ်သဘောပါကြောင်းပြန်နေပဲပေါ့နော်ဒါဝိရောဓိတွေပေါ့နော်ဝိရောဓိတွေလည်းဟုတ်ပါဦးလေးတာပါပဋိလောဘပေါ့နော်ဘောတော့ပဋိသတ်သဘောကတော့အတုလောဘပေါ့ပဋိသတ်သဘောအလျော်တိုင်းဆိုရင်တော့ဟုတ်တာလေမတရားတာတွေထွက်ပြီပေါ့နော်ပဋိသတ်သဘောတရားတွေထွက်လာပြီတဲ့ဟာဆိုလို့ရှိရင်တော့မတရားကြီးပဲပဋိသတ်သဘောတရားတွေထွက်လာတယ်ဘာတွေထွက်လာလို့ဆိုလို့ရှိရင်တော့ပထမတော့ဝိဓာရီတဏှာရီဖြစ်တာပေါ့နော်အဲနောက်ကြတော့ဘာဖြစ်ပါလို့ဆိုတော့အဲသင်္ခါရဖြစ်တဲ့အပျောအကုသို့အပျောတွေကာမကုသို့ပျောတွေယူပါကုသို့ပျောတွေအာယူပါကုသို့ပျောတွေအပြုလဲဒီတိုင်းပဲနေလဲဒီတိုင်းပဲကာမယူပါအာယူပါအပျောအပြုတွေနေပြီပေါ့ဗျာဟောဒါတွေကပြောလို့ဆိုရင်တော့ပဋိစ္စသုပ္ပါထွက်လုပ်တယ်ပဲလို့ပြောပါတော့အဲ့ဒီအလုတ်တရားနေဖြစ်လာတဲ့ဟာအဲဝိညာဉ်တိုင်းဥဒ္ဒရာယနာဖတ်တာဝိညာဉ်ကြတော့အကုသိုလ်ကံလို့လို့ထွက်လာတဲ့ဝိညာဉ်တိုင်းဥဒ္ဒရာယနာဖတ်တာဝိညာဉ်ဖြစ်ဖြစ်ကာမကုသိုလ်ကံယူပါကုသိုလ်ကံအာယပါကုသိုလ်ကံဖြစ်ဖြစ်အဲ့ဒီကံတွေကိုလို့လို့ထွက်လာတဲ့အဲဝိညာဉ်တိုင်းဥဒ္ဒရာယနာဖတ်တာဝိညာဉ်ဖြစ်ဖြစ်ဟောအဲ့ဒါတွေကတော့ဒါပြောလို့ဆိုရင်တော့အဲပရိယုဌာနတွေလို့သူပြောကြပါလို့နော်ဟုတ်တယ်ဟုတ်တော့သူပြောလာတဲ့ဟာတွေအဲ့လိုမျိုးလိုဝိညာဉ်တိုင်းဥဒ္ဒလာယနာဖတ်တာဝိညာဉ်ရာအကုသိုလ်လိုလိုဖြစ်တဲ့ဝိညာဉ်တိုင်းဥဒ္ဒလာယနာဖတ်တာဝိညာဉ်ဘယ်လိုပြောပါတော့လို့ဆိုရင်မဂ္ဂင်နဲ့ပြောလို့ရှိရင်သူဟာသမထနေတယ်ဗျာနော်အဲပြောလို့ဆိုရင်တော့သူ့အနေနဲ့အဲဝိရိယတွေဖြစ်မယ်တတိတွေဖြစ်မယ်ဟုတ်နော်အဲသမာဓိတွေဖြစ်မယ်အဲ့ဒါကိုအဲသမာဓိရဲ့အဲတတိရဲ့ဝိရိယဒီချက်သုံးချက်ကိုပြောမယ်ဆိုရင်တော့ဒါဘယ်လိုပြောပါပရိယုဒ္ဓနာကြည့်တာလို့ပြောပါမှာเนาะပရိယုဒ္ဓနာကြည့်တာကိုအဲ့လိုလည်းကြည့်တော့လည်းပဲကောက်ကြမြဲလည်းမရှိဘူးမသိတော့လည်းမကောက်လည်းမကောက်တတ်ဘူးပေါ့ဗျာเนาะအဲမကောက်တတ်ဘူးဟောတကယ်လို့ဘုရားကြည့်တော့နေပြီးတော့အမှန်တန်တိုင်းသိတဲ့ဟာအမှန်တန်တိုင်းဝိဇ္ဇာနေပြီးတော့ဖြစ်တာဒီเนาะဝိဇ္ဇာကိုပြောမှန်းလာတဲ့ဝိဇ္ဇာပေါ့သင်္ခါရပြောမှန်းလာတဲ့ဘုသင်္ခါရပေါ့ဗျာเนาะအဲ့လိုပဲဒီခါလဲလုံးလိုက်တဲ့အခါကျတော့ဒီအချက်သုံးချက်လုံးကံရောဝိဘက်ရောကြည့်တာရောကိုအကံဒီဥပဒေကြီးတာလေးလို့ပြောတော့မယ်။အရိယာမဂ်ကိုပြောတော့ပါပေါ့နော်။တကယ်ပဲလုတဲ့အခါကျတော့ဒီကားလေးအဖြစ်။အဲ့ဒါ။လေ။ဟုတ်ကဲ့။ဘယ်ရလဲပဲ။နိုင်ရလည်းရှိပါပြီကတော့။ဘလောက်မှတော့ကြာသေးဘူးလို့ထင်ရတယ်ပြောတာနော်။ဟောနဲ့ဒေါနမောနဲ့ပြောနေရတာဆိုတဲ့အခါကျတော့လေအနာပဲရှိသေးလို့အောင်းမိတယ်ဗျာနော်။ပြောချင်တာကတော့အဲ့ဒီလိုမဟုတ်ဘူးဗျာသူလိုတာတော့ဖြင့်လက္ခဏာကိုပြောချင်တာဗျာနော်အဲ့ဒီလက္ခဏာကအဲ့မှာဘယ်လိုလဲဟုတ်ပြောပါရနော်ဒီလက္ခဏာတွေကဘယ်လက္ခဏာတွေလဲဒီမှာတော့အာအတရားဟုတ်တော့ကာဘကုကတရားဟာကာဘကုသကအော်ဟုတ်ကဲ့အာယဘကုသကလည်းမတရားရတယ်ကနော်အော်ယူဘကုသကအာယဘကုသကနေလက်ခဏာတွေကနော်အဲ့ဒီလက္ခဏာတွေလက္ခဏာမှန်ကို
ိုးဘူးဒီကအဲ့ဒီကနေလက်ခါလို့ဒီကနေဒီကနေဘသူကနေဟုတ်ဟုတ်ဟုတ်ဟဲ့ဝေါ်ဒီလိုနေပြီခလာပေါ့ဟာပြန်တော့ဒီလိုဘာလဲပေါ့ပြင်လဲဆိုတော့ဒီလိုပါလိမ့်မယ်ပေါ့ပြင်ပေါ့ပြင်လာတယ်เนาะအဲ့ဒါအစ်စ်ကဒီနေပါဘီဒီညာဟိုလာပြင်တော့ပြင်လာတက်ပါဘူးလားဒီစစ်ရပါဘူးပြဲဘယ်လိုနေတော့အားဘယ်လိုနေတော့လဲရှောက်ပြီသူအဲ့ဓာရီကြီးတယ်ပဲကျတော့ဒီပင်ကြီးတိရလုံးချတာတိရဖြစ်ပါဘလားဗျာเนาะအဖြစ်ဘူးဗျာအခုလည်းပဲအဲ့တိုင်ပဲဗျာနော်ဒါတွေကိုမသိအောင်ကတော့ဘယ်တစ်ပတ်တည်းကနေပြီးတော့စသွားလိုက်ခဲ့ဆိုရယ်မသိတော့တာဖြစ်တယ်ဆိုရယ်အဲဒီအနတ္တလက္ခဏာလို့ဆိုတဲ့ဟာကိုတကယ်တော့ပြောရမှာတော့ပဋိသတ်သဘောနဲ့ပြောရမှာဗျာနော်ပဋိသတ်သဘောနဲ့ပြောရမှာဖြစ်တယ်လည်းပဲပဋိသတ်သဘောကဘသူရဲ့ပဋိသတ်သဘောလို့ဆိုနော်အနုတ္တိယကိလေသာပရိယုဌာဏကိလေသာဝိနိကမကိလေသာသုံးခုရဲ့အနုရဲ့အလတ်ပေါ့ကတော့အဲ့ဒုက္ခအနုကနေပြီးရင်ရင်းရနေပြီးတော့အဖြစ်ဟုတ်လားအဖြစ်ကနေပြီးတော့အနုကနေပြီးတော့ဟုတ်တော့လားနော်အဲ့လိုမျိုးလို့ဖြစ်တဲ့ဟာကိုဒါပဋိစ္စသမုပ္ပါဒ်ပြောတာနော်ဘုဟုတာတွေဖြစ်တာပြောတာနော်ဟုတ်တာတွေကိုအနုကနေအလတ်ကနေပြီးတော့ရင်းဖြစ်ပေါ့ဗျာနော်အဲ့ဒါကတော့ပဋိစ္စသမုပ္ပါဒ်မဟုတ်ဘူးဒါပြောလို့ရှိရင်တော့ပဋိလောဘပဋိစ္စသမုပ္ပါဒ်လို့ပြောရမှာပေါ့နော်အဲအနုဝနေပြီးတော့ရင်းရင်းနေပြီးတော့ဖြစ်ဖြစ်ကနေပြီးတော့အနုအနုဝနေပြီးတော့ရင်းနေအဲ့ဒီသုံးချက်လှည့်နေတာကတော့အနုရောဘပဋိစ္စသမုပ္ပါဒ်ပဲဗျာနော်အဲ့ဒီအနုရောဘပဋိစ္စသမုပ္ပါဒ်ဝင်ဖြစ်တဲ့ဒီကိလေသာတရားတွေကံတရားတွေဝိပ္ပတရားတွေပေါ့ဗျာနော်ကံတရားတွေကတကယ်ကြတော့ဘုရင်ပဲဗျာကံတရားတွေကယုတ်တယ်ဗျာနော်ပြောတယ်ဆိုလေသူလည်းသာနေပြီ။မျက်ပေါင်းကျုပ်ပြလိုက်ရတော့လေ၊ယုံနဲ့ကျုပ်ပြရတာပေါ့လား။အဲ့ဒါရှိခေါ်ကျုပ်ပြရတာဆိုတော့ယုံနဲ့ကျုပ်ပြရတာဆိုတော့ဒါနေစရာယုံကြည်ရတာပဲ။ဟုတ်နော်။အဲ့ဒီယုံတဲ့ကနေဘာချန်ခဲ့တယ်လို့ဆိုရတာ။ဟုတ်နော်။ဒါကရိုက်တာလည်းချန်ခဲ့တယ်။ဟုတ်နော်။အမှားသားဖြစ်နေတယ်။ဟုတ်ပါဘူး။အဲ့ဦးနောက်ကြည့်တာလေးကိုအာရုံခုနေအာရုံကဒီပြောလိုက်ပါလေဗျာအာရုံတစ်ခုကမျက်စီလားထင်တော့မျက်စီတွေကထင်တဲ့ဟာလေအဲဒီအုံတော့ဒီကိုသွားပြီးတော့ပူရဲတယ်ကျတော့ဒါဒါရိုက်ကြဖြစ်နေပြီဒါကဆဲကြဖြစ်နေပြီလေသူကနေပြီးတော့နိုးလာတယ်ဗျာအဲလိုနိုးလာပြီးတော့ဖြစ်ကြတယ်အဲ့ဒါနေပြီးတော့ဘောပုထာတာဆိုပြီးတော့ထလို့တော့အဲ့လိုဆိုတော့အဲ့ဒါကြီးကတော့တော်တယ်နော်တတ်တာကြီးကတော့ဘယ်လိုဘက်ကိုအကျိုးရှိတဲ့ຢာတွေပေါ့ကွာအဲ့တော့ဘယ်နေကြည့်ရသလိုဆိုတော့ပရိသတ်တို့ဘက်ကကြည့်ရတာဗျာတော့အဲ့ပရိသတ်တို့ဘက်ကအဝိဇ္ဇာလည်းဖြစ်ပြီးပြတ်သွားတာပဲသင်္ခါရလည်းဖြစ်ပြီးပြတ်သွားတာပဲအဝိဇ္ဇာရဲ့တော့ဆက်ဆိုတဲ့ဒီစီးရဲ့တန်ဘောတွေဖြစ်ပြီးပြတ်တဲ့ဟာလည်းပြောလိုက်တာဘာသာဝင်ပြန်ဥမာရည်ကြည့်လို့ဒီနေ့ဒီနေ့ဟုတ်လားတက်စီဒီလေးပါဟုတ်ပါဘူးဟုတ်ဒီနေ့ဒီနေ့လိုက်ပါနော်ဒီနေ့လိုက်နေနေတော့အခုဒီဘလောက်ပြန်တော့တာတက်စီပဲအားရနော်တက်စီကတော့ပြူရုံလည်းပြူဟုတ်လားအဲ့လျာစီကိုဒါလို့ပါတယ်ကတည်းကရုပ်လိုခိုင်းတယ်ကြာရုပ်ဖြစ်ဟုတ်နော်ဒီထက်မှအနောက်လိုခိုင်းတော့အနောက်ဖြစ်ဦးမယ်ပုံရှိတယ်ဗျာနော်အတွေ့လိုခိုင်းတော့အတွေ့ဖြစ်ဦးမယ်ပုံရှိတယ်ဗျာနော်အဲ့သူကတော့သိစရာပြောမှာမဟုတ်ဘူးအဲ့ပြောမှာမဟုတ်တာကိုအဝိဇ္ဇာလည်းပဲအဝိဇ္ဇာရဲ့မှားပြီးပြီးတဲ့ဟာမျိုးကအဝိဇ္ဇာလို့ဆိုတော့ဘုလို့ဟုတ်ပဲနဲ့သူကတိတာကအဝိဇ္ဇာလို့ပြောတာဗျာနော်အဲ့တော့ငါငါဒီဒီဘာဝရွေးတိတိဝိဒါဟုတ်တော့အဲအဲ့လိုမျိုးဆိုလိုက်တာဟောပရမသားကြီးရောက်သွားပြီဆိုတဲ့အကြောင်းတော့အဲ့ဒါကိုသွားကြည့်ပြီးတော့မြတ်တာဆိုပြီးလှုပ်လိုက်တဲ့အကြောင်းတော့ဘာမှအဓိပ္ပာယ်မရှိတော့ဘူးဗျာနော်
နတ္တဆိုတာဟာဟိုဗတရားရဲ့လက္ခဏာလို့ဒါမသိတော့ဘူးဗျာနော်ပရမတ်ရဲ့လက္ခဏာလို့ဒါအတိအလာဘူးဗျာနော်အဲ့ဆိုလို့အဲ့ဒါကိုဒီရောဒုက္ခဆိုတယ်ပြီးတော့အဲ့တော့တရားလည်းသိနေရှာလည်းသိဒုက္ခလည်းသိဘယ်နဲ့ဆက်နာတာဘူးအဲ့ဒါပဲလို့ဆိုတာပြီးတော့ဗျာပြီးတဲ့အချိန်မှာတရားဖြစ်တယ်ဟုတ်အဲ့ဗတရားမသိပါတော့ကိုယ်လုံးတာကိုဟုတ်တယ်ကိုလုံးတာမတရားနေရလည်းပဲဟုတ်တယ်လို့ကလည်းရှင်းနေပြီเนาะဒါဆိုဒီလိုဆိုရင်တော့လည်းပဲလောကကြီးကိုဟောတယ်တကယ်ကိုယ်တာအဲဒီကြတော့ပေါ့ဟောရပါပြီတော့ဆက်ပြီးဟောတယ်အားလုံးဟောတာလည်းထိမှဖြစ်နေတယ်ဟုတ်တယ်တော့ဒါကိုပေါ်ပြီးနေလို့ဆိုကြအောင်ပါ